เจตุรอศีเอกมหาปณิฏฐโมกุเสียรพญาจีโมกุญุเมงลายิตาตมายงจีบ่ตวินหอจาสุมารอมูอะตอทุกขะทิศาติยังลุบะเตยารอเอกังกะรุนะสะเตยังกะรณะจีกะทุกขะทิศาตะลุงตวาระกังกังติยังลุบะเตยารอ ဒုက္ခဒေသကြံကောင်းသည်အံလို့သံပါလို့ဘုန်းကြီးဗုဒ္ဓဘာသာမှာဒီသက်သာပါတို့အံလို့ဝါဒုက္ခဒေသကြံသူအံလို့လိုက်လို့ရှိရင်ဗုဒ္ဓဘာသာလွန်ကျူးနေရတယ်ဆရာမှတ်ထားကြပါဒါလည်းကျူးနေရတယ်လို့မောင်မမကြီးတို့သင်ကြရအောင်ဒုက္ခဒေသကြံကောင်းသည်ဒေသကြံဘာမှမရောဘူးဒါဒုက္ခသက်သက်ပဲငနဲ့မှာဒုက္ခဆိုတာမပါပါဘူး ဒုက္ခသက်သက်ဖယ်လို့များသူ့ရဲ့ချက်ချရီကြအောင်။ဘုန်းတော်မှာဒီလိုသူ့မယ်ဆိုလို့ရှိရင်ဘယ်လိုလဲ။ဘယ်တော့မှမကြတာဘယ်လိုပဲကြတာဘယ်လိုပဲအမှုတော်များများကိုဆုံးမဟောတိတံပြ။အာလုံးရမရဲ့ဒုက္ခသက်သက်တလုံးကိုသိရမယ်ဆရာဘုန်းကြီးလည်းရှင်းရှင်းပဲပြောပြမယ်။မသိတာပြောရမှာမဟုတ်လဲလွယ်ကူပါလိမ့်မယ်ဆိုတာအောက်မှာ ကံရဲရှိတာပြောမှာဖြစ်တော့ကြောင့်ဘုရားမန်းရဲ့ယူလာတာမဟုတ်ဘူးဘုရားမန်းရဲ့အင်္ဂါယူလာကြတာမဟုတ်ဘူးဘုရားကလည်းပန်းနေတာထုတ်ပေါ်ပြောမှာရှင်းနေတော့ဘာမှမဟုတ်အလွယ်လေးပေါ့ဟုတ်ပါဘူးတောင်းလို့ရရင်အားလုံးရရမှာလေဒီသစ္စာတစ်လုံးသိလို့ရှင်ဘွာရငါဆွေးညံတော်နဲ့အမြင်တိုင်းမလို့ယုံလဲယုံပါတဲ့မှန်လဲမှန်ပါတယ်မင်းတို့သိလိုက်ချရပါတယ်ဆိုတဲ့သုံးချက်ကိုလည်းမှားကြတယ် ယုံနေရုံမှာတော့ပစံမှန်ပါမှန်မှန်ပါတယ်မင်းတို့ကိုယ်တိုင်လည်းတခါတည်းကပြန်ဗုဒ္ဓဘာသာမို့ဘာမှတန်ရမရှိဘဲနဲ့သုံးချက်ချက်ချပါလို့ပြောပြချက်များမှားတော်မူကြတယ်။တိုင်းကပြန်ဓမ္မတော့ဒုက္ခဒေသကလုံးရှိတဲ့ပုဂ္ဂိုလ်ကြီးကြီးငါဗျာအရင်ဟောပါဦးမယ်လို့ပြောပြကြလာသူဟောချင်ဓမ္မတော့ဤသနာ50ဆိုတဲ့ဆက် ဒီကလည်းထားပါတော့ဒီကနေ့ကျဆိုတာကသုံးမှန်ထားပါတော့သတ်သုံးမှန်ပေါင်း50ဒီရန်ထားလိုက်အောက်မှာလဲသို့သူပဲသတ်သုံးမှန်ပဲမြတ်တယ်ထားပါဒီထဲမှာရေကျနှာခမ်းနဲ့ညင်းအောင်ဆဲမောင်နှမမောင်မျိုးကနှမပါဘူးရေကျနှာခမ်းနဲ့ညင်းအောင်ဆဲမောင်နှမမောင်မျိုးကနှမပါဘူးရေကျနှာခမ်းနဲ့ညင်းအောင်ဆဲမောင်နှမမောင်မျိုးကနှမပါဘူးရေကျနှာခမ်းနဲ့ညင်းအောင်ဆဲမောင်နှမမောင်မျိုးကနှမပါဘူးရေကျနှာခမ်းန
பணம் காலம் காலம் பாரு வேற மாதிரி
现在我在忙，没有做那个银行的，是吧？在南下的这样的，都干这些钱，这干什么的？购买的什么地方？反正都干这些的，这老没地方的不购买钱，都干南下去的这些事情。妈妈，怎么着？叫把南下去吧。南下去了，没来没往，没这个嘛，没有做那个去了。妈妈，都干吧。云鹏那年，有两年买去的云鹏那年，有那伢子搬来去的，也万一，奥马的那个就是那伢子，哎，这云鹏那年都看的，这都嘛真的，这是俺们最多的干了八种，那的俺们都看买都看的，云鹏那的俺们去的了出来，咱这一代人呢，你那不对，咱这没那的，家中的嘛东西，不管谁家的。他现在都在这下慢慢从这些下边的钱呢姑姑的年龄就出来了哦后边的从这些在楼上下来的钱钱我的妈都一个年龄一方面你还要出卡的公巴婆的两年的钱了他是在这方面这是在楼上的人就下地方的我的妈的我的妈的都在这下在楼上的人在楼上的人不要钱了人家说的吧这是什么妈妈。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 你的妈妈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 你说的妈妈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 的妈对呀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 我那户也忙了，都开来洗澡的，都收的钱，我那妈妈就老开的了。难怪说，你那都开那大的那点的嘛，没有，那的都好几张纸啊，的都收了下。那点嘛都，再买的就买的吧，你都不留着了，从这就拆掉。再买的就买的吧，不留了。这苦干的啊，都积累起来，拆掉了。我们原来几样买的啊，过来几样吧。朋友家的妈的呀，起来起来就开始了。哦，是啊，漂亮的，都娘们的起来叫的，都看到的嘛。哦，留下的家的钱，爸妈想干没有？都看这个嘴巴的啦，是啊，漂亮的，姑娘们的弟弟，过生日去下来的。爷爷奶奶、爷爷奶奶都看的，我那妈妈没发现过。啊，公公多呀。你这个阿龙家的妈的，天天都叫外头，路人去的，都看这里有嘛吧？我讲哎，大姐，我要跟姑娘去这家玩游嘛，这这家家表示好漂亮的，对，他里老呢，他们当这个北方面家建立的，他这个呢，西方面的表示，他这个不，人家说没北也不拉路的，没不路的，没路的。人们家在这边的人不过他这个在那边就是去看那边妈妈是什么妈他的爸爸路别的路别的路就行了他的这个爸爸不要满正的这样的路就行了你在那边的人嘛的这个路才的阿姑都很难打的没有在那边也没有那样刚才是个也没有那样的就没打过都在这下过
ပိုင်းပိုင်းနိုင်နိုင်ပြီးဉာဏ်လေးတစ်ချက်နဲ့ဖတ်ရတာကိုသူသောမောင်တို့ကသိသိမှဆက်မယ်ဆိုရင်ခင်ဗျားတို့တော့ဆိုရကြံပြုပါပါသဘောပါကြ။အဲ့ဒါဒကာရမတို့ကြံဖန်ပြီးကြလားအောင်ဖို့ကအစီအစီဒီကအသေးလေးနဲ့ဘုန်းကြီးကလှုပ်ရှားအောင်ပြောတယ်လို့မယူလိုက်ပါနဲ့သစ္စာတန်ရုံမှာကိုရောတိုင်းလေးတင်ချင်းကဘာတိုင်းကာလပတ်လုံးဖြည့်ဖြည့်လို့ရတယ်ငန်တော်နဲ့ကိုမြင်ပြီးပြောတဲ့စကားချက်လေးတော့ကြောင့်မှလည်းမှတ်ပါယုံလဲယုံဒီပါလုံးမယ်လို့လည်းဆုံးဖြတ်ချက်ချပါမှန်ပါဘာတော့ကြောင့်မှလည်းမှတ်ပါယုံလဲယုံဒီပါလုံးမယ်လို့လည်းဆုံးဖြတ်ချက်ချပါအဲ့ဒါမှလည်းလည်းအခုဒကာဓမ္မတွေပေါ်ကြပေါ်ပါသစ္စာတန်ရုံမှာသိချင်လာပါတယ်နော်မျက်မှောက်လည်းရှိရင်ကွာတဲ့မင်းတို့ကောင်းကြတရားမဲ့ဘုရားကောင်းပါတယ်ငါမကြီးတက်တရားဓမ္မမှန်ပါဒီကြက်လက်ကြတရားမဲ့ဘုရားကောင်းပါမကြီးတက်ပါရဲမှာဘာလို့မရရနိုင်လဲဆိုတော့ဒုက္ခတွေပါမကြီးတက်ပါအဲ့ဒီမရတက်နိုင်တဲ့ဒုက္ခတွေဒီသစ္စာသိတဲ့သစ္စာကိုသိပြီးကြလားအော်သူသိကြတာဒါပဲလို့သိတဲ့သစ္စာဉာဏ်လေးတစ်ချက်နဲ့တရားဓမ္မတွေသိဆက်ရတော့ဘုဟောနိဗ္ဗာန်ရောက်ဖို့အလုပ်ကြီးကြလို့ဖြစ်ခြင်းဒါကဓမ္မတို့ဉာဏ်နဲ့ကြည့်မဆက်ပြီးဘယ်တော့မှမပြေလို့မှတ်ထားကြပါဘူးဘယ်လိုလိုလိုပဲတမ်းပြီးဘယ်လိုပါလို့နေနေဉာဏ်နဲ့ဒုက္ခမပန်းချနိုင်တဲ့ကာလပတ်လုံးမရောက်သေးလို့ဆိုသမောတသက်လုံးဆုံးဖြတ်ချက်ကြပါဘာသာကြားဉာဏ်နဲ့ဒုက္ခကိုမပန်းချနိုင်တဲ့ကာလပတ်လုံးနိဗ္ဗာန်ကိုဘယ်ခါကြလားမှမရောက်သေးလို့မှတ်ပါဘယ်ခါကြလားမှရေကန်ထဲမှာရှိတဲ့ရေမှုန်းနဲ့မြတ်အခုကိုကျွေးရတာချင်းတို့ခန္ဓာကိုယ်နဲ့ဖတ်နေရမှာပဲလို့ပဲသိချက်ချပါတော့သဘောပါကြဒါတော့လေးလေးနဲ့နဲ့လိုက်ရနေတယ်ဘုရားကလည်းဟောဆရာဘုန်းကြီးကလည်းရှင်းနာပို့ပြီးဓမ္မတွေပြောဆိုတော့ဩတို့ဒီကားလေးဆိုလို့ရှိရင်ချင်းမသိသေးခင်ကတောင်းနေတာရင်းမရှိပါလားပြီးတော့ကျွေးတယ်အခုကိုကျွေးတယ်ကအနန္တတခုပြီးတခုလွတ်ပေးနေလိုက်လို့ရှင်းနေတို့ဒီကားလို့ရှင်းဘယ်လိုလဲတက်ဆရာမရှိ30ပုံသေဘောကလည်းလွတ်ဆရာမရှိဒီလိုရဘုနဲ့ရေမုံနဲ့တခုတခုလွတ်ပေးပါဘူးလေတခုပြေးလိုက်အဲတခုဒုက္ခရအောင်လုပ်ပေးလိုက်အဲနောက်တစ်ခါကျတော့ရေမုံနဲ့အများကြီးကတန်တဲ့တခုလွတ်လိုက်ပြန်မယ်ဆိုတော့ကန်နေရရေပုံတွေကသမမက်ဖားနဲ့တို့တာကိုစောမောင်ရပုံပြန်နေတယ်ဒီမှာတခါတို့တမုံတမုံဒီကျတော့အပယ်လေးပါတဲ့ဘောကနောက်တစ်ခါတမုံကဆန်းနေတဲ့အပယ်လေးပါတဲ့ဘောကဆိုတော့ကျန်လမ်းမြန်နေကြတယ်အဲ့ဒါကြောင့်ဓမ္မတို့အခုမျက်မြင်လေးကိုရှိရှိပြီးတကလားမနေကြပါနဲ့လို့ဘုရားသတိတဲ့ဉာဏ်နဲ့မင်းတို့မှဒီလောက်တောင်အပယ်လေးပါးကိုခန္ဓာနဲ့ဆွဲရမယ်ကျွေးတယ်ဒီများတော့များပြနေတဲ့အတွက်မင်းတို့ကလည်းဆိုလို့ရှိရင်ဖြင့်လုံးညာနဲ့အယူပြုကြော်ပြန်နဲ့အယူပြောတာသိစရာအကြောင်းရှိလို့ဒီလောက်ခေါ်တော့မှာဒါဖြင့်ကျွေးပြပါဓမ္မတို့ယုံရပါပြောကြပါဆိုတာကိုလည်းဆက်လောင်းပြီးကြလားခင်ဗျားတို့အပြောမပြောရဘူးလို့မဆိုပါဘူးကျွေးရှိရနဲ့ပြောရင်အယူနဲ့အကန့်နှံ့တော်တော်ဖြစ်ရနိုင်မယ်ဆိုတာမောင်နေမောင်မင်းမို့လို့လေဟုတ်ပါဘူးအဲဓမ္မတွေဒုက္ခပန်းစားနိုင်တဲ့ဉာဏ်လေးမရသေးသေးကာလပတ်လုံးဓမ္မတို့ဒီဈေးပေါင်းဈေးတက်နိုင်냐ဘာနဲ့ဆိုင်ရမလဲခန္ဓာနဲ့ဆိုင်ရမှာမတော်ကြ။အဲ့ဒါခန္ဓာနဲ့ဆက်တော့အပယ်လေးပါးတစ်ခန္ဓာ၊ခွေပြရတာတစ်ခန္ဓာ၊ကြောင်ပြရတာတစ်ခန္ဓာ၊အပလူပြရတာတစ်ခန္ဓာ၊အနွန်၊မတိပုပြရတာတစ်ခန္ဓာနဲ့ဆက်နေတော့ဟိုထဲမှာလဲကျိုးတွေကလည်းအရင်ရှိတဲ့ကျိုးတွေကယူကံနဲ့အမျှနောက်မသိမရိမာလို့နောက်ကကျိုးတွေတင်လာတယ်အမျှနဲ့ဆိုတော့ယူကံဒီမောင်နှမောင်ကြီးတို့ရော့လာမလားတိုးစရာလားရှိတယ်။တိုးစရာလားရှိပါဘူး။ဒါကလားကျိုးစရာမြင်လို့ရတယ်။ဒါကြောင့်ဘုန်းကြီးတရားဓမ္မတွေကိုလူတံပေကံတွေကလာနေတယ်အမှန်တမ်းကောင်းတဲ့အလုပ်ပါပဲအမှန်တမ်းနိဗ္ဗာန်ရောက်ချင်လို့လုပ်တဲ့အလုပ်ပါပဲတပည့်ကြပြလူတံပေကံနေတာပါပါလေနိဗ္ဗာန်ရောက်ချင်လို့ဆိုတော့နိဗ္ဗာန်ရောက်ရင်ဒီကျိုးတွေဒီမှာတရားဓမ္မတွေနိဗ္ဗာန်ရောက်ပါဒီကျိုးတွေမကြည့်သေးသေးဘူးဟုတ်ပါဘူးဒါဖြင့်ဒီကျိုးပဲညာနဲ့ဆက်မလဲလို့နေတော့တရားဓမ္မတွေအကုန်ဟောတုကံဖြစ်အောင်ဘာမှခုနောက်မလိုက်အောင်ဆက်ကျင်လို့ရှိရင်ဖြင့်သစ္စာရှိတဲ့ဉာဏ်သစ္စာပိုင်းခြားတဲ့သိစ္စာဉာဏ်ဒီဉာဏ်နဲ့ဆက်လိုက်ပြီးတာပဲမှန်ပါဘူးဝင်းနေတာသစ္စာရှိတဲ့ဉာဏ်ကသစ္စာဉာဏ်ကိုမှန်ပါသစ္စာကိုသိကံဒုက္ခပဲဒုက္ခနည်းနည်းမှမရောဘူးလို့တခါတည်းပိုင်းပိုင်းဆက်ချက်ပြီးတဲ့ဉာဏ်ကသစ္စာဉာဏ်အဲ့ဒီဉာဏ်နဲ့လာဆက်လိုက်မယ်ဆိုရင်ကအကုန်ပြီပဲမှန်ပါဘူးတပည့်ကြပါဒါဖြင့်
ဒီဘလောက်များများဘုန်းကြီးတွေကတော့မှတယ်ကြောက်ကြရှိရှိပါအဲ့ဒါနဲ့ဆရာကောင်းတွေ့လို့တော့မှန်ပါဆရာကောင်းမတွေ့တော့ဘူးဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီဘဝကသေးလေပြည့်စုံသွားရမှာခန္ဓာနဲ့ဘဝမှာနော်မှန်ပါအဲနောက်ဘဝအဲ့ဒီပြည့်စုံပြီးခန္ဓာနဲ့ပြန်ပြန်တော့လေပြည့်ရကုန်လားမှန်ပါဒီကားနဲ့မျှလေရေပုံနဲ့မျှသတ်လို့ကိုယ်ကနေနေပါအဲ့ဒါကိုမသေးသေးလို့ဆရာမသေးသေးဘာဓမ္မလည်းမသေးသေးလို့ဩတော်တော်လေးကမျက်မှောက်လိုက်ရင်ဒါတွေကိုကျိုးလို့ရှိမှမသိဘူးတို့လူတို့သိကံထားတာလေးပဲတို့အတုပိတ္တကာလနေတယ်ဆိုတော့ကျိုးနဲ့ချင်းကြီးတော့ညမညတာတွေကအတုပိတ္တကာလတော်တော့ပြီးတန်းတော့ပြီးဘာလို့ဆရာလို့သေးသလဲမင်းနေတဲ့ဒကာဓမ္မတွေဆိုချင်းခင်ဗျားတို့မျိုးကြီးနဲ့ကြားလာအောင်မဲသနာကြတော့ကောင်းနော်လေရသူမသိချာလေဘယ်ကနေပါမသိဘူးဟဲ့ဘောင်းမီးဘလောက်တနာချင်တာဟုတ်ပါဘူးသူတို့ဘာလဲဘယ်လိုပြောနေကြတာဒီလိုမျိုးလေးရဲမှာဒီကုကြီးလည်းရှိပါတယ်ဟုတ်ဘူးလားသူတို့ဒီတွေသိစဉာဏ်နဲ့သိစဉာဏ်ရပါလားလို့မေးတော့မရဘူးမရသေးလို့ရှိရင်ဘုရားကအခုဒီကနေမှရှိတဲ့ရေတော့ကျေးတင်နေသေးတယ်လို့ပြောမပြေသေးဘူးကွာလေဆရာပြန်မလားပြန်ပါဒါကြောင့်ဒါရမတို့ယနေ့တရားနာရတာဒီသူတို့တိတ်တုံနဲ့သေးတဲ့ဆုံးပြေဒီကလာအေးနေလို့ဆိုရင်ရောက်ဖို့ရသေးကြတော့ဆိုပြင်လာမှန်ပါဒါနဲ့ပရိသတ်လူလေးနဲ့နားထောင်ကြည့်ပါလူလေးနဲ့နားထောင်ကြည့်ကြလားကိုလုတ်တဲ့ချိန်မှာလဲလူလေးနဲ့ပြေတာလုတ်ဒါကောင်းကောင်းတရိပ်နေတယ်ဆိုတာဖြင့်ဓမ္မတို့အပန်ဘက်ကိုကြည့်လို့ဖြင့်ခင်ဗျားတို့ပေါ့ဘလို့ဖြစ်အောင်ဘုရားတို့သူစေခြင်းနဲ့သန္တာဖရာဟောတော်မူတယ်ဆိုတာပေါ်လာပါလိမ့်။ဒီကလေးလေးလေးနဲ့ပဲတရားတော်ရမတို့မလုံမဖြစ်တဲ့လို့ဒီလိုပဲဆိုတာကိုပဲလိုက်လိုက်လေးလေးပြောနေတယ်ဆိုတာလည်းခင်ဗျားတို့သိပါလိမ့်မယ်။မှန်ပါဘူး။ဟုတ်ကြ။ပြောပါ။အဲ့တော့ဒီတရားကိုဟောရမယ်လို့ဆိုလို့ရှိရင်ဘုရားကဒီတရားများဟောပေးမယ်လို့ပထမရှင်းစွာသစ္စာလေးသူပြောင်းဟော။နောက်ဒီသစ္စာလေးကိုဒုက္ခမရောအဒုက္ခမရောဒုက္ခသစ္စာကလေးပဲလို့သိစက်ညာနည်းနဲ့ဒီဉာဏ်များဟောနိုင်တဲ့ပုဂ္ဂိုလ်တွေ့လို့ရှိရင်ကွာတဲ့ငါဖရာမင်းတို့ကိုမှားပါဦးမယ်ဒါကမှမှန်ပါဒီဉာဏ်ကိုရအောင်ဟောနိုင်တဲ့ဆရာဒီဓမ္မတွေကိုသိအောင်ဟောနိုင်တဲ့ဆရာများတွေ့မယ်ဆိုလို့ရှိရင်ဟင်းနဲ့မင်းတို့ငါဖရာတခင်ကိုရမေကြီးညာနဲ့ရှင်ပြောပါမယ်ရောပါဒီဉာဏ်ဖြင့်သစ္စာသိတဲ့ညာသစ္စာဤအပိုင်းစားဆိုတဲ့သိစ္ဆာပြည့်တဲ့ညာသိစ္ဆာညာသိစ္ဆာညာဆိုတဲ့နှစ်ပါးကိုပြောပြမယ်လို့ဆိုလို့ရှိရင်ဒီနဲ့ဆရာကရုပ်တိုက်ပြီးဒီကလာမင်းကငါပြောတော့ပြောပြမယ်ဒါကမင်းအသက်တရာမင်းသက်ရှင်လိမ့်မယ်ပြည့်တဲ့အခါမှာဒီနေ့ကိုမနေ့လမ်းချက်300မင်းထုတ်ခံရနေ့လယ်300ထုတ်ခံရညနေ300ထုတ်ခံမယ်မင်းအသက်တရာရှိပြီမသေးတဲ့နောက်မသေးတဲ့တော့ငါပြောပြမယ်ဆိုရင်ခန္ဓာခံလိုက်ကွာတဲ့ဒီစီရာဘာမှယဉ်ကြည့်ဘူး။နောက်ဒုက္ခသူတို့များတယ်။မှန်ပါဘူး။သဘောကျ?မှန်ပါဘူး။ဒါဘလောက်ယဉ်ကြည့်လို့ဆုံးမရဲဘလောက်ယဉ်ကြည့်လို့ပြောတယ်ဆိုတာဓမ္မတွေဘုရားပြောတဲ့ဘုရားပြည့်လေတော့ကြောင့်လဲသံဃာနဲ့နားထောင်မနေပါနဲ့တော့ရှင်းကြတယ်။မှန်ပါဘူး။မနေ့300လမ်းချက်300ထုတ်ခံရမယ်နေ့လည်း300ထုတ်ခံရမယ်ညနေ300ထုတ်ခံရမယ်ဆိုတော့တစ်သက်လုံးသက်တရာအတွင်းသူသုံးမယ်နောက်မှပြောမယ်ဆိုတာတောင်ခံလိုက်ဆိုတော့ညရောရေးကြည့်သလားအလောအလောရေးကြည့်သလားအလောအလောရေးကြည့်ပါဘောလားဒါပြန်ဒကာဓမ္မတို့ဒီဒုက္ခမဖြစ်တော့လို့ပြောတာမှန်ပါပါဘယ်နဲ့ပြောပါလဲဒီဒုက္ခမဖြစ်တော့လို့ပြောတာပဲဘုလားတန်ဒုက္ခကဘုရားသခင်ကိုရနေခြင်းဉာဏ်နဲ့ကြည့်တော့မိဘမဆုံးဘောမဆုံးဖြစ်မှန်ပါသဘောပါ။အဲဒါကြောင့်ဘောဘတန်တန်နဲ့မနေသေးနဲ့ခင်ဗျားတို့ဒီဒီနဲ့ဆက်ချင်းပိုင်ပိုင်လေးလို့လို့ပါဆိုတာအားလုံးကဓမ္မတွေကိုလေးလေးနဲ့နဲ့ပဲကိုသင်္ကတိုက်တွန်းပါလေ။တိုက်တွန်းတဲ့မတိုက်တွန်းတဲ့လည်းခင်ဗျားတို့ပဲရှိမှာတော့တိုက်တွန်းတဲ့လည်းဆိုတာပေါ်ပါလား။အေးဒါကြောင့်လုတ်ပြောင်းလုတ်ပါဆိုတာကိုဖြင့်ခင်ဗျားတို့ဒီပြန်အကျေမလိုက်ပါနဲ့။ဒီနှလုံးလိုက်လိုက်လို့ရှင်ပြီးတာအဲ့ဒါပြည့်ဓမ္မတို့သေသေးသေးသေးဒီဉာဏ်ကိုပြောတော့မယ်သေသေးသေးသေးဒီဉာဏ်ကိုရင်းလို့ရှင်းပြီးကြတာလားဒီဉာဏ်ပဲကလာကြုံလို့မေးတဲ့အခါကျတော့မြတ်စွာဘုရားတရားဥဟောတဲ့ဓမ္မစကြာမှာလာတယ်လို့ပြောပါဘ
ဖယားရင်မစွန့်တဲ့တရားသဘောကျ။ကျ။ဖယားရင်မစွန့်တဲ့တရားဖြစ်လေတော့ကြောက်လဲ။တရားဓမ္မတွေအရေးကြီးတဲ့တရားပေါ့ဗျာ။ဘယ်တော့မှဒါရင်သိရင်ရှိပါ။နောက်ကတရားဓမ္မတွေဒုတိယနာပိဋကတာခင်ဗျားတို့ဒီဟာလေးတစ်ချက်မိလိုက်လို့ရှင်းရှင်းဘုန်းကြီးတို့လည်းဟောရကျွန်းတာဒကာဓမ္မတွေလည်းကျွန်းနန္ဒပြေလို့အဲလူရှိကျွန်းတာဆိုတဲ့ဒီပဲပြင်းတဲ့နှုံးမွားပဲရှင်းပြများစွာမြားလို့ရပါဘူးအေးဒါကြောင့်ဘောဘောတန်တန်နဲ့မနေပါနဲ့ဆိုတော့မသိလို့ပေါ်တာအရင်ကြည့်ပါဘူးတပည့်ကြပါဒါပေမဲ့ကြည့်ရလားကွအတ္တမဘုံနဲ့ရှားမယ်လို့ကြောင်ညာတာပဲသူတို့ကြည့်ကြလို့မထင်တော့သဘောပေါ်နေနေသေးသူတို့အဲ့ဒါပဲလားအမြောက်တော့နဲ့သူတို့ကအာကိုနေလိုက်တော့တကယ်တမ်းရှားလိုက်တဲ့အခါကျတော့လေဒီမညာဆိုသေးတာမှန်ပါဟုတ်ဘူးလားတကယ်တမ်းရှားလိုက်ကြပါနဲ့လေအဲ့ဒါဘောပေါ်နေလို့ကြည့်ရတာပေါ့အဲ့ဒါကတော့အားကများတဲ့အတ္တမေကံစားမကျတဲ့လမ်းနဲ့ရှားလိုက်ကြမယ်လို့ပြောလိုက်ရင်ဒီသိမများဆိုသေးသေးရှိသေးပေါ်နေတဲ့တွာကသိမောများစွာသိဆံရသလိုဒီနေရာမှာဒီနေရာပေါ်လာလို့ရှင်းရှင်းခင်ဗျားတို့တယောက်တည်းကသိပေါင်းများစွာဘွားပေါင်းများစွာသိလို့ရှိလို့လွတ်တာမဟုတ်ဘူးမှန်ပါတဘောပါတာဒါကြောင့်ပေါ်စရာရှင်နာအရေးကြီးတရားရှင်နာဒီလိုတရားဓမ္မတွေပြောနေတာဒါဓမ္မတွေကိုရောင်းမှဖောက်ကားပြနေရတာစိတ်ဇမ္မာခြင်းကိုယ်ဤဇမ္မာခြင်းကတော့ဘုရားကောင်းနေပါလေလောက်ကြည့်ကြလားနေကြရဲဆိုတော့တွန်းနေရဖို့လည်းမလွယ်တော့ပါဘူးဝယ်လို့ရဖို့ရတော့ပစုံမှာမလွယ်ပါဘူးမလွယ်တဲ့အခါမှာတော့ကိုကနေသေးကြတော့ရောင်းဖို့ချက်ဖို့ရာသူကူးပြန်တော့တဲ့အထုတ်ခက်ယူကံဝေပင်ဝေယူကံလုံးလုံးကုန်ဖို့ရာအဆက်ကြီးပြည့်ပြန်အကုန်ဆုံးနေတာပါမှန်ပါဘယ်လောက်ခက်တယ်ခက်ပါအဲ့ဒါလောက်အခုသစ္စာကိုအထုတ်လိုက်ရင်မထက်ဘူးတရားဓမ္မအဲ့ဒါအမှန်ကပ်ပါတယ်ရလာတဲ့ပုဂ္ဂိုလ်ကလည်းအကောင်းကြီးဖြစ်ဖို့မမဖြစ်လွယ်လားလွယ်ပါမလွယ်ဘူးအကောင်းကြီးဖြစ်ပြန်တော့လေရောင်းရမယ့်သခင်ကဈေးကောင်းမဲ့သခင်ကလည်းကြာပွေရလည်းလွယ်လားဟုတ်ပုဂ္ဂိုလ်ကလည်းသူ့မှာရောင်းဝယ်ခြင်းပြီးကြလာဝယ်ရမှာဖြစ်နေတော့လွယ်လားဒီကံဆိုရတဲ့တမန်ရှင်ယောက်ကပွေဆက်ရှိသလားကျန်လားနေတယ်လို့ရှင်းတယ်အင်းဒါကဘုံဘုံပြီးကြလာသူ့ကပြောင်းပါပဲမလာဘူးလားအဲ့ဒီဆိုတဲ့တရားဓမ္မကြီးရောက်ကုန်တော့မဆက်ဘူးလို့အောက်မှာဒီဆရာဘုန်းကြီးဒီမှာဒီပြောတော်မူတဲ့နားလည်အောင်နားထောင်ပါခင်ဗျားတို့ဉာဏ်နဲ့လည်းပြောတဲ့အတိုင်းကိုခန္ဓာနဲ့ဉာဏ်ကြည့်လိုက်လို့ရှိရင်ရောက်ကုန်တော့တောင်ကိုစောင်းမအောင်မှာဆက်ဘူးမှန်ပါဆက်ပါမယ်ဆက်ပါရောက်ကုန်ကလဲလိုက်တာဟုတ်ပြီဆင်းပါဆင်းလိုက်တယ်အခုကျေးဇူးကိုလည်းဆင်းလိုက်တယ်တို့မယ်ဆုံးမယ်ဆင်းလိုက်တယ်အဲဒါကြာကြာနဲ့အတန်နဲ့ဆင်းလိုက်တယ်ဟုတ်တယ်မဟုတ်တာပေါ့ဟုတ်ကလားမှန်ပါမဟုတ်ပါဘူးတော့မဟုတ်တာလို့ဆိုပဲအများကြီးကိုစောင်းမအောင်ဒီလိုလိုဟာလားလို့ပြောရတာဒီဟာတကယ်လို့တကယ်မဟုတ်တာပဲသဘောကျတယ်တကယ်လို့လဲတကယ်ဟုတ်တဲ့အလုပ်ကိုသင်ဘုန်းကြီးတို့ဓမ္မတွေကသွေးသွေးဆဆံနဲ့သေးသေးမှလို့ဒါကိုသိကူးမှာသဘောကျသေးသေးဆဆံနဲ့သေးသေးမှလို့သိကူးနေတာလေလားလေးနဲ့သိကျင်သေးတဲ့ဆင်းနဲ့ဒီလိုသိကူးတဲ့ပုဂ္ဂိုလ်ဟာလေးနဲ့သိကျင်တဲ့အိမ်မရဘူးလားရောက်လို့ရှိရင်ဒီဆရာမျိုးဒီသာသနာမျိုးဒီလိုသိစနိအကျဉ်းဆုံးအနည်းဆုံးအကောင်းဆုံးကိုလည်းခင်ဗျားတို့နောက်ထပ်တွေ့လိမ့်မယ်မဟုတ်တော့ဘူးမှန်ပါဒါကြောင့်မတွေ့ကြရင်မှန်ပါသေးတယ်လည်းမတွေ့ကြတာဘုရားမလို့သိပါပြီမှန်ပါနောက်ဘုရားဒီသာသနာချုပ်ငင်းရုပ်သိမ်းသွားတဲ့အခါကျလို့ရှင်တွေ့ကြမြင်လေးအကယ်တွေ့ကြထားတော့ခင်ဗျားတို့ကဘယ်ကြောင့်ထိုးနေမှာမသိသေးဘူးမှန်ပါအဲ့ဒါကြောင့်မြင်ရဖို့အရဟံဓမ္မတွေအမှန်မခဲမှုခဲမှုငါဘုရားရှင်ကိုယ်တော်မြတ်ရှင်ပြပါဦးမကွာဒီသစ္စာဖော်တဲ့ပုဂ္ဂိုလ်နဲ့မင်းတို့ဆောင်ရတဲ့နားလေးသိရင်ဘုံငါရှင်းပြအောင်မယ်မဟုတ်ဘူးမှန်ပါဘုရားဓမ္မတို့အေရီနေတဲ့မှာခင်ဗျားတို့နွားကြောနွားပခုံးမှာခြင်းနဲ့ထွန်တုံးကြီးမတွေ့ဘူးလားသဘောကြီးမတွေ့ဘူးလားအဲ့ဒါလေးပေါက်မပေါက်ပါနဲ့ဓဂာဓမ္မတို့သဘောဆဲဖောက်ပြီးကြတာလားဘုရားမောင်ရေအေရီရနေပြောရန်ကုန်ရောက်ဘာမှဘာမှမဆဲပဲနဲ့နော်ရန်ကုန်ရောက်တော့ပင်နေတယ်ပင်နေတယ်မှာတဏှာရေရောက်ရတော့ပါဘူး။မှန်ပါ။တောင်းလိုက်တာမြောက်မြောက်လေးလားတော်ဖို့ရောက်ပြီးတော့ပြည့်စုံတယ်ရောက်။မှန်ပါ။တဘောကျ။ကျ။အဲ့ဒီတဘောကျပါတဲ့ဥစ္စာဆိုတော့ဘုဆမောင်။အဲ့ဒီပင်လေရဲ့မာရငါဖျောင်းညာနဲ့ရှင်နေတဲ့နိစ္စရာမဒိင်ပေါ်တဲ့လက်တန်းကြီးတော်မှရှိတယ်။နိစ္စရာမဒိင်ပေါ်တဲ့လက်တန်းကြီးဆိုတော့ဘုဆမောင်သွားပြီးသွားရသွားနေ။မှန်ပါ။အဲ့ဒီခဏုံးပေါက်ထဲမှာသူအမောပန်းဖြူပြီးရေပေါ်ပေါ်ပြီးကလာခေါင်းလေးရှူဖို့ရစိတ်ကူးကြည့်ကြတာ။ရှင်းရပါလား။ရာမရေစိတ်ကူးကြည့်ကြမှာအစ်တေရာမတစ်ချိန်ပေါ်တယ်သူကအကန်းနဲ့သွားမြရသွားနေ
你说那的包车把的他不会就在那不是吗当你让尿尿的人等回来的是傲娇回来说来讲的是论你的是论你怎么你了哎你这样嘛他不会来讲你呢我那个当你让尿多你的从农民的包车把来讲你啊没事呀刚来手臂的干了哪里啊中间面里面你吗哎这是好买车这个车呢哎呀就没有没管这是哪样不能这个车呢人没不了没有但是他们的出现日报的在生在一下妈妈在生在一下出现日的家人骂的他们的这样哦这是好的这是谁的事业把路一出来出来被选的谁来被选的好了出来的家人骂的问了你一下是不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 是他们的男他们的男人的宝马那么那就那个人的宝马是吧啊刚才的宝马是吧刚宝马是吧这个是宝马一样他们讲的这些讲的小表妹是人生我们妈妈没有工具啊不需要的那么重要的哎你这么重要的重要的都是让别人看的那么主张这个他是你那个的他要么就在这里去他要什么都不让我就被狗包嘛主张这个点罢了吧他要一样嘛心里头他要什么的注意什么主张这个对的他要么就在这里去来了吧是吧这样主张这个是要那个他要什么的对不对对对哎呀没有这类型的哦是这样的这什么比我们说的是我干嘛就抓了一件事我说嘛我就是说那么说的话哎我跟这三年这三年没有来说的是什么行为哎这个人嘛说的是这样的你要说好的就这样吧说的是我那个刘干的不啊啊都可以的哎你可以的这个一个人嘛的一些人嘛冲了我讲，你干什么？人家你干什么？从哪里干的活吧？呗，不是嘛？农民，农民啊！再来点干什么的？把我好不重要来的，说的我什么样的？对啦，不算年的，不算年，好不重要，把好不重要办。干什么？干什么？一年把我人家老板好嘛不？我那个人是老板好了，我了。听得懂？那老板好卖的干什么的？人家白娘白娘好卖吧？这三年呢，这三年好了没有？干什么的？就是这三地的娘，什么样的娘？哪家的？你这三地这三个地的娘，什么样的娘？白娘好卖吧？白娘好卖。哎，你娘个，好人家人嘞，可能啊，就是那。那也那些不联系的，那也不联系的，为什么？因为面面够忙呗，都搞得够忙呗，是不是？是。他妈的，不要讲的，都搞得够忙。要不呢，吃比酒在那里钱呢，就不管那几下比多讲讲路费了。是不？不白讲。真的变，因为这个他妈的，下不你心面嘛，本身你妈的，半年半年妈的，哎，他们说这个他妈的。你那娘家人，我那个就是那，我也不来去的。你看你那嘛去的，也没那娘，这都阿姑都干出卡的，把这倒霉。阿哥好的干这倒霉，是不是？是。你那娘啊，他们家都过别的嘛喏。哎了，过别的嘛必须住，知道吗？哎，他们家都，哎，没人管账嘛。为什么呀？他的家属家里面，为什么我就没接吧？接对了。哎呀，我们那老老忙干的。这个家这边那边讲的说话是这样说的啦是吗那边不啦是吗啦你妈的家人嘛都他们家的这家人是的现身那边的苦力他们家的看到都看的过来通灯路看到的来不等为什么这个是对你们的叫别人不等的是不是是不是不等中就是对的是的人家没人家嘛的是的是的是的我不要死那里叫瓜子现现什么样的我们的现现啊苦本就是嘛要不要嘛那时候那边的我们还在苦本就是好了现在不是他
အမျိုးမျိုးအသေးစင်းရလေးစင်းရဟူပြီးလဲပါလို့ကြမယ်။ဟုတ်ပါပြီ။အဲဒါသစ္စာညာနဲ့သစ္စာညာကြောက်သွားလို့ရှင်းပြန်။ခင်ဗျားတို့ဒီတဲ့ကိုကျိုးနဲ့ရှားမလို့ဘူးဆိုတာသုံးရတယ်ချက်။ဟုတ်ပါပြီ။ဒါတရားရှင်းနေတာလားလို့မဲလို့ရှင်း။တရားရှင်းနေတာမဟုတ်ဘူး။ဒကာဓမ္မတို့တရားဟောနေတာပဲမှတ်ပါ။တရားဟောတာကိုကြောက်ပြောနေတာ။ဟုတ်ပါပြီ။သဘောကျလား။ဒါရင်ဒါပြန်ဒကာဓမ္မတို့ဘယ်နှမြန်ကိုယနေ့စရမှာပါလဲ။ဘာညာဘာညာ။အဲသစ္စာညာနဲ့သစ္စာညာ။ဒီနှမြန်နဲ့အဖို့တန်တာရှိတယ်။ရှိပါလား။ဘုရားပရိသံဘုရားဖြစ်သစ္စာညာ။ဘုန်းရှင်ညာရှိစွာသောတာပန်တရားတော်ဘယ်ညာနဲ့သစ္စာညာ။အဲသစ္စာညာနဲ့သစ္စာညာကတညာဆိုတာကသစ္စာညာသစ္စာညာပြီးလို့ရှင်းရင်ကတညာကဘာမှရေးကြည့်ရမဟုတ်ဘူး။ဒီနှမြန်ကရေးကြည့်နေတာ။ကတ္တညာကအလိုလိုလာတဲ့ညာနော်။သူ့ဟာသူသောတာပန်ဒီလို့သောတာပန်ဒီဖို့လို့သူ့ဟာသူကြည့်တဲ့ညာကို။ဒီကြီးကသူ့ဟာသူကြည့်သူ့ရတဲ့သူကြီးရပြီလို့ကြည့်တဲ့ညာကြတော့မရခင်ကရဖို့သာရေးကြည့်တာပဲ။ရပြီလို့အောင်းရပြီလို့ကြည့်တဲ့ညာကတော့ရေးကြည့်ပါဦး။မှန်ပါဘူး။ဒါကြောင့်ကြည့်တယ်။ကြည့်ပါဦး။မရသေးတာရဖို့ဖြစ်လာတဲ့ညာကအရင်ကြည့်တာ။ရပြီလို့အဲရပြီလို့ကြည့်တဲ့ညာကတော့အရင်မကြည့်ပါဘူးဆိုတာသဘောကျ။ဒါကြောင့်ညာ၃ညာရှိရတယ်။ညာညာမဲဟောမယ်ဆိုတာသဘောကျ။ဘယ်ညာဘယ်ညာဟောမှာ။တောင်းပြီ။ဒါကဓမ္မလေ။ဒါရင်သိတိဆရာကြီးစိတ်ပါ။သိတိဆရာကြီးခရီးစိတ်ပါဆိုတာဖြင့်ဟောနေမောင်မီတို့ပြောလိုက်မပြောလိုက်။ပြောတော့ပါ။ဘုရားတဆူတဆူမှာဘုရားရှင်ကပေါ်လာတဲ့တရားကိုသိဆုံးပါ။ဣသေကဗုဒ္ဓဆိုတာခင်ဗျားတို့ဖယငယ်လို့ဆိုတာခင်ဗျားတို့ကြားဥပါ့။မဟောတော့။သဘောကျ။ရှာမဟောတော့ဘူးတဲ့ဣသေကဗုဒ္ဓ။ခဲ့ကြတရားဓမ္မလေ။ဣသေကဗုဒ္ဓသူကိုယ်တိုင်တော့သိလို့။သူကဣသေကဗုဒ္ဓဖယငယ်တော့ဖြစ်တာ။သူများဟောပါဆိုတော့ကိုယ်ဆုံးပါ။သဘောကျ။ဒါကြောင့်ဣသေကဗုဒ္ဓပေးတဲ့ရှိညာတွားကြည့်မင်းတို့လိုချင်တာပြည့်စီပဲပေးတယ်။ဒီပြန်ပါပါသေးတယ်မင်းတို့လည်းနာပြည့်စေဆိုတော့သူကမှသေတယ်လည်းမပေးနိုင်တဲ့ဘောရောက်တာပါသဘောကျအဲဒါကြောင့်တရားဓမ္မတို့ဘုရားတဆူပေါ်မှတခါလာဘုရားတဆူတဆူပေါ်ဖို့ဆိုတာလည်းတရားဓမ္မတို့စဉ်းစားပါညီကြီးတည်ယူကနာပြတ်ပါ73မိုင်ပြတ်ပါဆန်းမြကြီး73မိုင်ပြတ်ပါကဘာတွန်းလို့ဘယ်နဲ့တော့တရားဓမ္မတို့သေးမူလားသေပါ73မိုင်ဆန်းရရတဲ့ရမယ်ဆိုတာကကိုဆုံးမတော်သေးသေးမူလားအမရေတက်လာလို့ရေကြီးတက်သွားတယ်ဆိုတာသခွာတက်တော့ပေါ့မရေလာတော့ပြန်စားတော့ပြန်တော့ကုန်ပြန်တာဒီလိုရမနေဘူးလားအဲ့တော့ဒကာဓမ္မတို့ဒီဆိုင်ဒီခါဒီခွင့်ရေးကိုရှင်မလက်တန်းရယူဖို့ရခင်ဗျားတို့တာဝန်ရှိမရှိဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့ရှင်းပလောက်သင်တယ်မဟုတ်ပါနဲ့အာရီရောကမိုက်ခရတူရဲပူကြမလို့ပါဘူး။ဒါနှစ်ခုတည်းရဖို့လိုပါတယ်။ဘောပါကြပူကြလို့လေလား။ဒါနှစ်ခုရဖို့လိုတယ်။ဒါနှစ်ခုမှလည်းပထမတစ်ခုဒီဒကာဓမ္မဆရာတောင်းဝန်ယူပါတယ်။ဒုတိယတစ်ခုကိုနားလည်အောင်ပြောပြီးပြီးနောက်ခင်ဗျားတို့တောင်းဝန်ယူပါ။ပထမတစ်ခုကိုဘယ်လိုတောင်းဝန်ယူလဲ။အမနဲ့နှစ်ခုရှိတဲ့တစ်ခုကိုသဘိဒ္ဒါကြီးကသဘိဒ္ဒါရဲ့ဆရာရဲ့တန်းနဲ့ကိုယ့်အတွက်ကသဘိဒ္ဒါပဲရှင်နေတဲ့အခါပြင်းပြင်းဆိုရင်တော့ဆက်သေး။ဘုရားမယိမ့်နေ။ဒါကြောင့်ဒကာရမလေးဘောဂတန်တန်နဲ့မနိဗ္ဗာန်နဲ့ဆိုတာချင်းသိကြပါရဲ့။ဒါပြင်းရကြတဲ့ဒကာရမတို့ရကြပါစေတဲ့ခင်ဗျားတို့ကြွတို့ဒီအခုတရားနာနေကြတယ်ဒဂါရမလေခန္ဓာကိုယ်ဆိုတော့ဒီအစဉ်ကြီးချိန်ရတဲ့ခန္ဓာကိုယ်ကြီးမရှိဘူးအစဉ်ရတာဒီက90ရှိတယ်ဆိုတော့ဒီက95ဒီက30ရှိတယ်ဆိုတော့အဲ့ဒီအချိန်ခန္ဓာကြီးရတာအချိန်ခန္ဓာအလေးကြီးအကုန်ရှိတာကြီးရတာရုပ်ကြီးရတာမှတ်ချိန်မနဲ့မှတော့အချိန်ခန္ဓာကရုပ်ကြီးရနော်ရုပ်ကြီးရဆိုတာဗာညာတံမြတ်ရှိဖို့များလူကြီးသူကချိန်ရရရုပ်ရခြင်းရရတဲ့ဆိုတော့ပြန်အော်သစ္စာနဲ့မှာခြင်းရရတဲ့သူရှိချင်းဘာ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 လေးမလို့တွေးမနေဘဲနဲ့အယူတွေသားတယ်လည်းတွေ့ကြည့်တယ်ပြီးကြပါပဲသဘောကျ။ရှာအဲဒါပြန်ခြင်းရရတဲ့ခန္ဓာကိုယ်ကြီးခြင်းရရတဲ့တရားကဘာတရားလဲ။အဲရုပ်ရဒါရုပ်ရမှတ်ထားရတာပေါ့။ခန္ဓာကိုယ်ထဲမှာခြင်းရရှိရင်တော့ဒကာဓမ္မတို့ဘလောက်ဆန်းရှိတယ်လို့ပြောကြရမှာရှိဘူး။ဘာရမလို့ဘာဟာလဲပြောပြောရှင်မန်းလေးညီမန်းလေးအကြောင်းမန်းလေးအဝါမန်းလေးဒီလုံးလေးဟူကြည့်ဒီကားလို့ဆိုရင်နန္တရားတို့မှတ်တယ်ဒီလုံးလေးကပါပါလို့နန္တရားသူကသင်ကြရတော့မရဘူး
တဘောကြ။ရှာ။ချိန်ကြောလို့မရဘဲနဲ့ပေါ်ပါရမြန်တဲ့ဘောတွေက။ရှာ။နန္တရားဆိုတာတဘောကြ။ရှာ။ကောင်းပြီ။ဒါဖြင့်ငရဓမ္မလည်းချိန်ကြောလို့ရတာက။အချိန်ကောင်းတဲ့နဲ့ပေါ်ပါလွန်မြန်ပြီးကိုယ်တန်ကဘောနေတဲ့တရားတွေက။ရှာ။ကျေးဇူးပါ။ရှာ။ဘုရားကနာကိုသင်ကြရလို့ရလို့ရှင်သင်ကြရကံအလေးကိုပြည့်နေလိုက်တာဗာရီရတော့အလေးကိုကိုကျဲပါလောက်ဘလောက်မှချိန်လို့မရဘူးဆိုတော့အဲ့ဒီတရားကိုခင်ဗျားတို့ဒီဒီရှင်ကြီးနဲ့ချိန်ကြည့်တာသူကဘလောက်တောက်ရှိတယ်လို့မသိဘူးဒါတော့ကိုယ်တန်တာတော့ဖြင့်အင်းတရားဘုရားရှင်များမိသားစုများမိအိုက်တာသိတဲ့သူတွေပူတာတွေအဆောက်ရှိပြီးတော့ပြည်တာတွေကတော့မရှိဘူးလားအဲ့ဒီပြည်တာတွေတရားကညညဒီကရေရရားသင်္ကြရရရားသင်္ကြရရရားသင်္ကြရမရတဲ့နဲ့ပြည့်တဲ့သဘောရရားသဘောပါအဲဒီယုံနာနှစ်ခုဟာဒကာဓမ္မတို့ကဏ္ဍမှာရှိနေတယ်တဲ့ခုတရားနာတာသူတို့နှစ်ခုနဲ့သဘောကြသူတို့နှစ်ခုနဲ့တရားနာပြီးဒကာဓမ္မနေကြတဲ့အချင်းကျဆန်းတဲ့ယုတ်တရားကြီးကလည်းထိုင်နေတယ်ဒီအပြေရတွေကိုမတာပြုကြတာရှားနေတာတွေကလည်းမသေးသေးတော့သိဆိုတဲ့နန္ဒရာရှိတယ်။ဒကာဓမ္မတွေကအခုဘာပြောပြောရှားမှန်ပါမကြောက်ဘူးလား။ကြောက်ပါ။အဲဒီပြောတာဆိုတာသိတာရှားတဲ့တရားတွေကဘာတရားပါလဲ။ဘောင်းရဲ့ခေကြီးကသိတယ်။ရမလား။အင်းဒါဖြင့်ဒကာဓမ္မတို့ဒီလုံးကနှစ်ပါးလုံးကနှစ်ပါးပဲခင်ဗျားတို့ရှိတယ်။အဲ့ဒါကြီးကပရိသဘာပြောပြောမယုံမှန်နဲ့တဲ့ခင်ဗျားတို့ကလောကီသားတွေจิตတို့ကလည်းမယုံဘူး။ဒါကြောင့်ယုတ်တရားတွေကခင်ဗျားတို့ကဏ္ဍပေါ်ခြင်းနဲ့စိတ်တော့လောကီသားတွေ။ဒါပေမဲ့အဲ့ဒီလောကီနှစ်ပါးယုတ်ကြတဲ့လောကီတွေ။သဘောကျ။လောကီလောကီကမှာဆိုတော့ဆိုတာလောကုတ္တရာခန္ဓာခင်ဗျားတို့ကဏ္ဍจิตတို့ကဏ္ဍပေါ်မှပေါ်သေးတယ်။ဒါကြောင့်ယုတ်ကလည်းအင်းလောကီယုတ်ပဲ။နန္ဒနိယောသာကျင်သာကျင်နေကျင်ပြောကျင်ဆိုကျင်ဆိုကျင်ဆိုကျင်နောက်ကျင်ဩကျင်ဒကာဓမ္မတွေဟုတ်လားဒီကျင်တန်းကျင်ဆိုကျင်ကန်းကျင်အဲ့ဒီနန္ဒမတွေရတယ်ဘာတော့ဘာဖြစ်ကြလဲဒါဖြင့်တန်ခိုးကျင်ကကျင်ရှိပါတာလက်ခံတာသိဒုက္ခဆိုတာဟောထားတော့ဖြင့်ခင်ဗျားတို့သန္တာမှာဒီနှစ်ခုပဲရှိဒီနှစ်ခုကဒုက္ခသစ္စာလို့သာမှတ်လိုက်ဒီကွာပါပါလေ။အာကိုယ်ခန္ဓာရုပ်ကြီးကြီးအပူရာတွေ့ပြီးအဲ့ဒါတွေ့လဲ။ဩတာဒုက္ခဒုက္ခဘယ်လိုကသင်္ကြန်သစ္စာ။ဟုတ်လား။ကိုယ်ခန္ဓာကိုယ်စိတ်ပေါ်ပေါ်လဲ။အင်းဒါဒုက္ခဒုက္ခဘယ်လိုကခင်ဗျားတို့ဘာမှဝေခံမနေနဲ့ဒုက္ခဒုက္ခလို့ပဲသင်္ကြန်ရခဲ့။တပည့်ကြ။ဒါကဘာဒုက္ခဒုက္ခဒါဒုက္ခပြီးသွားပြီ။ကိုယ်နာဘုန်းကြီးမဒကာဓမ္မတို့အားတဲ့ဘုန်းကြီးတွေနဲ့တရားမဟုတ်ပါဘူးဘယ်နေသေးလားဘယ်ကောင်းလို့ပြောရမလဲဒီရုပ်တရားရှိနေချင်းခဏခဏနောက်ကျတရားနဲ့ဘေးကျတရားနဲ့အရင်ကြားတာနဲ့အမျိုးမလားအင်းဒီရုပ်တရားကြီးကဖြင့်အဲသူပါဘယ်လိုများသူနေပါလို့နော်စဉ်းစားကြည့်တော့ကိုယ့်ကိုပြန်ပြီးကိုယ်ဉာဏ်နဲ့ကြည့်လိုက်လို့ရှိရင်ဖြင့်သူ့မှာဖြင့်အမြဲကြောက်ကြည့်ပြီးဒုက္ခရောက်မှာကြောက်ကြည့်ကျင်းလို့မရတဲ့ဒုက္ခရောက်နေတဲ့သဘောပဲရှိတယ်။သဘောကျ။ဒုက္ခရောက်နေတဲ့သဘောမှဒီပါခင်ဗျားတို့ယုတ်ဓမ္မကြီးမှာပါရှိသေး။ခင်ဗျားအချင်းကျခံတဲ့သဘောကြီးမှာလေဒုက္ခရောက်နေတာပဲသဘောကျ။ဒုက္ခမှာရောက်လိုက်တဲ့ဖြစ်ခြင်းတရားဓမ္မလေဒီကံကြီးကဒုက္ခတစ္ဆာမှာမှန်လိုက်တဲ့ဖြစ်ခြင်းမပြောပါနဲ့တော့။ဘာကြောင့်လဲဆိုလို့ရှိရင်ခင်ဗျားတို့ဒီရင်မအားလာအောင်ပဲအခင်လေးနဲ့သူ့ကူကြီးရအစာမျိုးမျိုးနဲ့ခင်းမျိုးမျိုးနဲ့ခင်းဖနာမျိုးမျိုးနဲ့ဩဒါတော့အကူကြီးမကျင်းတဲ့အကျိုးကြီးဟာဖြင့်ဒုက္ခရောက်နေလို့ဘာကူရတာလဲ။ဘာကြ။ဟောဘယ်နည်းရတာကူရတာလဲ။မင်းတို့ဘာမင်းလောင်ကြဲဆိုလို့ကျင်းမင်းတို့ဆန်းနေသွားတယ်လို့နဲ့မင်းနေသွားတယ်လို့နဲ့ခင်းဖနာနဲ့သွားတယ်လို့နဲ့တဝန်ခေါ်ရမယ်သွားတယ်ဘေမောနေမောင်းနေလို့ဘယ်တော့ကြတာလဲကွာလို့ဒီမှာဒုက္ခရောက်နေလို့ကွာဒါကြောင့်မပြောကြဘူးဒါကလည်းသူ့လက်ခံပါလေပါတော့ဆိုတော့ကုကြီးကြီးပါတော့မပါဘူးလားဒါဖြစ်လို့ဘုန်းလို့မဲလို့ရှင်ရေးကြဘယ်ကြောက်မှာလဲဒုက္ခရောက်နေတော့မင်းတို့လက်ကြည့်သွားလို့ဖြစ်တယ်ဘာနဲ့တော့ကြာဒီကြီးကြီးရဲ့ဝိသုကြီးကြီးနဲ့မတော်ရအဲဒါဖြင့်ရုပ်ထည်ကြီးရထားတဲ့ဓမ္မတွေကိုအဝေါ်မျိုးမျိုးဝယ်ရတာလေသူ့ကူကြီးကိုပဲ
အမျိုးတွေလေးတွေပဲရတာအသူတွေပါတော့ဝင်ရတာဘာဖြစ်နေလဲဆက်ပါလားမကူညီတဲ့ခါကြည့်စမ်းပါရဲ့ဓမ္မတို့ကောင်းလို့ဝင်နေတယ်သူကပြောတယ်မကူညီရတာပါတယ်ကောင်းလို့ဝင်နေတယ်လို့သူကပြောတယ်ဘုရားသိစံပြောတယ်ဓမ္မမပြောဘူးလားပြောသင်္ခေမပြင်းပြမမရှင်းတော့ဘူးလားမပြင်းတော့ဘူးလားကျုပ်ကျုပ်ဒီတိုင်းမှာခင်ဗျားတို့ပြစ်သားရမလားပြစ်သားလို့ရှင်းရှင်းဒီဒီကားလည်းဆက်လို့ရှင်းရှင်းဒါကြတဲ့ဒီမဲ့ပဲသွားတော့မယ်ပြောပြောပါဒါနဲ့သူ့ကိုဒဂရမတွေဒီကားလို့ရှင်းရှင်းဒုက္ခရရောက်နေတာကိုခင်ဗျားတို့ကအင်းဒီဟာကြီးဒီကားလို့ရှင်းအဖို့တန်လိုက်ကြလို့ဆိုမလားဒီရောက်ကူညီနဲ့အမြင်နေရတာဘောကူညီနဲ့နေရတာလည်းသိပြီအစားဖောက်ပံ့ပြီးကူညီနေရတာအရာပြတ်ပြီးကူညီနေရတာမိစ္ဆာငါပြီးကူညီနေရတာသေဘဝဘုရားရှာပြီးဒီကရသူ့ကိုကျွေးမွေးနေရတာအညာညာပြီးကူညီနေရတာအိမ်မိစ္ဆာပြီးကူညီနေရတာသဘောကျသီလခဏခဏတွေပြောပြီးဒီကရအသေးမင်းမောင်တော်ကဓမ္မဘာဖြစ်လို့ဘလောက်ကူညီကြရတာရင်းကြလိုက်တယ်ဘာဖြစ်ဒုက္ခသစ္စာတွေခကြပါပြန်လာဘုရားဓမ္မတို့ဒီဆင်းမှာအခုတရားနာလာကြတော့ခင်ဗျားတို့အခုညီစင်းနေလာကြကြသလားအခုညီဒီဆန်းရံနေလာကြကြသလားဒီရောက်ပါကြရဲ့အဲဒီမှာပါလို့ဆိုရင်မုတ်ဆက်တဲ့ကျင်သူကအဲဥပဒေကိုကျေလိုက်မယ်လို့ပြောလို့ခင်ဗျားတို့ကိုညံ့ဒါပြန်သူ့ကိုဒီဘက်ကကိုညီခင်ဗျားတို့ဘုဘကဘွေဖောက်နေတယ်ဆိုတာတော့သိတယ်ဒီဘက်ကကိုညီလိုက်ရင်ဘုဘကအဘကြာဇတ်ပေါက်တော့ကူညီလိုက်လို့ရှင်ဖြင့်ဘုန်းကြီးခဏခဏပြောတယ်ကူညီစဖို့ပေါက်ကဒုက္ခရောက်ဟုတ်ကဲ့လားအဲဇတ်ပေါက်ကိုရေနဲ့ကူညီလို့ရှင်ဖြင့်ရင်ငယ်စဖို့ရာဘက်ကအောင်းဒီကရာဒုက္ခရောက်တစ်ဖက်ကူညီတစ်ဖက်ကဒုက္ခပေါ့မကူဘဲလို့ပြန်လဲခေါင်းထဲဝင်လိုက်မှပြောတယ်ကူပြန်တော့လဲဝေဒနာတမင်းနဲ့ဒီကဖောက်ကြတယ်ခင်ဗျားတို့စိတ်တို့ကိုဒုက္ခပေးနေတဲ့ဒုက္ခသစ္စာပေါ့လားပေါ့ပါဘူးပါလေဒုက္ခနာကြီးဒဂရမတို့သဘောကျပြန်မလားအဲဒဂရမတို့ဒုက္ခနာစပြီးသူ့ကိုဒီကူကြီးတွေအစုံအလင်ပေးရပါတော့ဆိုတော့လူသားမမြောက်ခင်ကမင်းကြီးဘက်ကအကုန်ကူကြီးရသဘောကျလူသားမမမြောက်ခင်ကတော့ဘုရားကိုစီးပြီးတော့ပြောတယ်ဘုရားပြေးရဒီရပြေးရတော့မရှိဘူးလားဘုရားမြေကြီးတကလားသေးလာတဲ့ရဒီရမြေကြီးသေးလာတဲ့ရဘုရားမြေကြီးပြိဋ္ဌာန်ရယူပေးရအမျိုးလုံးအားဘာလို့မလာလဲမလို့ဆိုလို့ရှိရင်ဒါဒုက္ခရောက်နေလို့အားလုံးကဝိုင်းမနေကြတယ်ဆိုတော့ငင်းနေလို့လို့ကိုယ်တိုင်းစာမင်းကိုယ်နဲ့တွားနိုင်လာနိုင်ရန်တော့လည်းဘုရားအတွက်တုံ့ပြန်တော့ဟောဒီဒုက္ခတွေအတွက်အဘကြကိုယ်တိုင်းကြာကြံပြီးနေရတဲ့အလုပ်ဟူသေးရလဲဘုရားဓမ္မတို့ဘုရားအတွက်ပါလေရုပ်တရားဒုက္ခတွေအတွက်ရှင်ချင်းအောင်နေပါမြင်မလို့လေလားသဘောပါကြအင်းဒါဖြင့်ဒကာဓမ္မတို့သိသိဆောက်ကြသူဟာဒုက္ခရောက်နေတဲ့ဆေးရဘာလို့နေနေငါကဒုက္ခရောက်တာရှင်တန်းတစ်ခါကလေးပဲလားအမြဲတမ်းပဲလားရှင်ချင်းခင်ဗျားတို့အဝတ်မချက်နိုင်တာရှိအစာအပြတ်မခံနိုင်တာရှိဟုတ်လားမကောင်းမရတဲ့ကမနေနိုင်တာရှိကိုစမပါပါတော်ကြပြောင်းဟမ်ဒီနှလုံးနဲ့တက်ကြည့်ကြည့်မှန်လိုက်တာတော်ကြရှင်းရမှာမဟုတ်လားအဲ့ဒါဒုက္ခဆိုတာကရှင်းရတာဒကာဓမ္မတွေနော်သစ္စာကမှန်တော်ကြအဲ့ဒီကံကြီးကဒါဖြင့်ဒကာဓမ္မတွေဘာခန္ဓာဆိုကြမလဲဒုက္ခသစ္စာဒုက္ခကရှင်းရတာမှန်သစ္စာကမှန်တော်အော်ဒကာဓမ္မတွေဒီခုရတဲ့ခန္ဓာကြီးကဘာကြီးများရတာကြပါလိမ့်အဲညမာလေးပြန်ပါတော့မောင်နေမောင်မေလေးဆင်းရဲမှန်ရတာတယ်ဓမ္မတွေပါရရဒါကိုကြောင့်ကိုသိကိုကြောင့်ကိုသိဓမ္မတွေကိုရတဲ့အခုရုပ်ခန္ဓာကြီးရပါတယ်ဓမ္မတွေဆင်းရဲမှန်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါဘူးဘယ်တော့ဘယ်လာလာဓမ္မတို့သူ့ကြာချင်းသိကြရရလားဘာဓမ္မတို့မကြရပါဘူးတဲ့အကျဉ်းနှမ်းလို့ရှိရင်လည်းသူ့ကြဆင်းကြရဘူးတပည့်ကြအကျဉ်းနှမ်းရော
ဒီကဲဘယ်လိုမှမကြိုက်လမ်းကျွတ်ရွက်ရဲ့ဒုနေနော်ဒီကဲဘယ်လိုမှမပေါင်းနေတယ်ဒီကဲမပေါင်းနေတော့မှဆိုတဲ့နော်ဒီကဲအဲဒီလိုကပေါင်းမှဆိုတော့ဩပါရီပါသွားလို့ခမည်းတော်ကသိကြရတာတော့ဆိုတော့ဒုက္ခရောက်မှကြီးပါသွားနေတာကိုဆိုရကြလားဒါဖြင့်သစ္စာတော့ဟုတ်ပါဟုတ်ပါဒါဖြင့်တရားဓမ္မတွေဒုက္ခသစ္စာဆိုတာဩလက်ရှိခန္ဓာကြီးပါလားလို့မသိဘူးလားကောင်းပြီကယုတ်ရားကြီးအလိုလိုက်နေတာတပည့်ကျရောဂရားလိုလဲနေရတဲ့အားသေးလားအာနန္တရားကလည်းဒကာဓမ္မတို့နှိမ့်ဆက်လိုက်တဲ့ဖြစ်ခြင်းအသေးကြီးစကြင်တဲ့ငံကလည်းအတူပြားအရှင်မင်းနဲ့နဲ့ဆက်ပါဦးသာရင်းနဲ့နဲ့ဆက်ပါဦးငံပြားဆက်ပါဦးညအမလင်းနန္တရားကလည်းဒကာဓမ္မတို့နှိမ့်ဆက်လိုက်တဲ့ဖြစ်ခြင်းခင်ဗျားတို့မှာနန္တရားကိုရှိရတဲ့ကိုတောက်ပြီးလုပ်ပေးနေရတာနဲ့ပဲဒီခန္ဓာကြီးတစ်ခါကြီးဒုက္ခနဲ့လဲကြီးနန္တရားကိုရှိရလဲရတာဟုတ်လားလဲရဘူးလားသိကြရလို့ရှိရလဲရတာနဲ့ဓမ္မတို့သိကြဟွန်းတစ်စက်တည်းနေပါရင်တော့ကြွားကြလာကြတဲ့ကမိုးရတယ်မင်းသိကြခိုင်းတာပဲမင်းကလည်းကြောင်းကြတာမဟုတ်ဘူးမင်းသားနဲ့တမီးနဲ့ဆွေးနွေးနေနေတာမဟုတ်ဘူးလားဆိုပြီးသိကြနေပြီးတော့မြတ်ဓမ္မတွေဒါကြလို့ဆင်းရဲနေနေတုံးပြီးစနေကြဓမ္မတွေကိုခင်ဗျားတို့သူ့တော်လာမင်းရတယ်တော်ပါဘူးဒါဖြင့်သူဒီကားလို့ဆိုရင်ချင်းသူ့လိုကလည်းဘယ်လိုပြုစုနေရှိဒါရင်ဒီဒီကားလေးဆိုလို့ရှိရင်ဒကာဓမ္မတို့သိကြရလေ။ဩဘယ်ခါကလာမှအလိုမပြည့်တဲ့ဘောသူ့ရှိရှိ။အဲ့ဒါသူ့ဟာသူလည်းစင်းနေ။မစင်းဘူးလား။ဒါဖြင့်နန္ဒရားကလည်းဗာတက်တာ။နန္ဒရားလည်းဒုက္ခသစ္စာပဲ။ဩဒါဖြင့်ပေါင်းလိုက်တော့ကိုယ်ဆုံးမရုံးနဲ့နံဗာတက်တာ။ဒုက္ခ။အဲဒါကသစ္စာညာပြောနေ။ဒုက္ခညာမပြောရသေးပါဘူးဒကာဓမ္မတို့။တပည့်ကျေလုံးနံဗာတက်တာ။ဒုက္ခ။ရမလားအဲယေဇာရတဲ့ဓမ္မတွေဘယ်ဆမချမ်းသာတယ်လို့ရှိရလားနန္ဒရာကလည်းဘယ်ဆကာလမှသူစီကားလို့ဆိုလို့ရှိရင်ဖြင့်ပြည့်စုံပြီးလုံလောက်ပြီးတော်ပြီးတမ်းပြီးလို့ပြောရလားအဲဒါဖြင့်သိချင်တဲ့သဘောတွေပါမပါဒါဖြင့်အခုတရားနာကြတဲ့ယုံနဲ့နာမရှိတော့ဘာဒုက္ခတွေလဲဘောရတဲ့ဆရာဘုန်းကြီးအကူညီပေးရတဲ့ဓမ္မတွေဒါဒုက္ခသစ္စာပဲဓမ္မတွေကသူများတို့သံမလဲကြီးရဲ့လက်ရှိနာမရှိတယ်ဒါဒုက္ခသစ္စာပဲလို့ဆိုတာခင်ဗျားတို့ကနားလေးနဲ့နားယူုံပါပဲ။ဒါသစ္စာညာပြေးလိုက်ပါပြီ။ဒီလိုနံပါတ်သစ္စာခေါ်ကြ။သစ္စာ။ရမလား။သစ္စာ။ဒါဘယ်လိုပြေးရပါလဲ။ဆရာပြေးရဖြစ်နေသောကြောင့်ဘုရားဓမ္မတို့နှညာမတညာဆရာပြေးလို့ဖြစ်ရင်တညာမရှိပါတော့တယ်။သဘောကျ။ဒါဖြင့်ဒီလိုသိထားတဲ့တွေ့တဲ့။ဘာဖြစ်သွားကြုံလို့မေးတော့ယုံနိုင်ကြီးကနောက်ပြေရလေဒီနိုင်ငံကြီးကဒီလိုပဲအတိုင်းအဝိုင်းအကူအညီရှင်းမှာမဟုတ်ဘူး။အဲနောက်ပြေရကြတယ်နောက်ပြေပောက်ပြီးကြတာလားနောက်ပြေကနောက်တတ်တာတွေကတခုကြီး။မရှိဘူးလား။အဲဒါဖြင့်ဓမ္မတို့နောက်ပြေရလေဒီပါသက်္ခာဖြစ်တယ်။ရုပ်ပြေရ။အဲပထမသစ္စာဉာဏ်ရတဲ့ကဘုံဘဝကိုလိုချင်တဲ့တဏှာရတော့ပြေသွား။မှန်ပါဘူး။သစ္စာဉာဏ်တစ်ခုတည်းနဲ့ဘုံဘဝလိုချင်တဲ့တဏှာတွေ။ရုပ်ပြေရ။ဒုက္ခဉာဏ်လေးရကြတယ်ဗျာဓမ္မတွေနောက်ပြရကြတယ်ဒီရုပ်နာမျိုးပဲလားဓမ္မပြရကြဒါကြောင့်ဓမ္မတို့ဒီရုပ်နာကိုသိတာဘောတော့ဗာသစ္စာဘုရားဩော်ဒါဖြင့်တို့ဒီသားလို့ဆက်လို့ချင်းဖြင့်ဘယ်လိုလဲဒုက္ခသစ္စာပဲရမှာပဲဆိုတာကတော့မသိကြဘူးသိပါဘူးအဲသိကြတဲ့တဲ့ခင်ဗျားတို့ဘယ်ဘုရားဘယ်ဘုံဌာနမှာလူခြင်းကြရခြင်းကြတဲ့စိတ်လာအောင်လားမလာဘူးအဲ့ဒါသစ္စာပြီးတဲ့ဉာဏ်ကြောင့်ဘဝတဏှာတွေပြတ်တယ်သေမှာပါပါသစ္စာပြီးတဲ့ဉာဏ်ကြောင့်ဒါရမတွေပါပြတ်ပါလိမ့်မယ်အခုဘဝခံရတဲ့ကံအောင်အဲနောက်ဒီခန္ဓာမျိုးဒုက္ခဒုက္ခခန္ဓာမျိုးကိုရကျင်တဲ့ကံအောင်ဩဒါပဲဉာဏ်မင်းကိုသေမှာသစ္စာပြီးတဲ့ဉာဏ်ဒုက္ခဉာဏ်မဟုတ်ဘူးဒါကရမတွေတာဘာဉာဏ်နဲ့သစ္စာအာဒါဖြင့်ဒီဉာဏ်ရလိုက်တာနဲ့ပဲဒကာဓမ္မတို့သိစားပြီးတဲ့ညာဩဒုက္ခကရှင်းရတာသိစားကမှန်တာဒီယောနာအရှင်ရှင်းရတာအမှန်ပဲလို့မသိဘူးအဲဘယ်ရောက်တော့ဘာဖြစ်ဦးမလဲဘယ်ရောက်တော့ဟိုကြတယ်ဆိုရှင်းရတာမှန်နောက်တည်းရပြန်တော့ဓမ္မကြီးရပြန်အဲဘယ်ရောက်ရပြန်ဒါဖြင့်ဘယ်ရောက်ရောက်ဒကာဓမ္မတို့ဘာဖြစ်ပြောမှန်ဘေရာမမင်းမတိပြန်ပါလာကြလာလေ။ဒါပညာမလေး။ဒါကဆုံးမောင်မောင်မိတော်ကသစ္စာတွေကစဉ်းစားတယ်။အော်ဒီသစ္စာညာကုတို့
ရောင်းရတဲ့အချိန်မှာကိုယ်တိုင်ကြည့်လို့တော့ဒီဘက်ရေးကြရရှိတယ်အဲ့ဒါလေအများရန်ရပ်ကြားရလို့ရတာမပေါ့ပါတာငါတို့ကြည့်ကြတော့အလူတွေ့တာပါရဲ့ဒါကြောင့်ဒီလိုမျိုးဖြစ်ကြတဲ့ဆိုလို့ရှိရင်ဘယ်ရောက်ရောက်ဒဂရမတို့ဆင်းရဲတာဆင်းအောင်လုပ်မဲ့တရားတွေပဲရှိနေတော့အဲဒဂရမတို့ဆင်းရဲတာမှန်ဆိုတာခမည်းတော်ယုံနာမယ်ဆင်းရဲတာမှားပါပါလို့ဒဂရမတို့ယုံနာဆိုတာဘောကြဘယ်နာဒဂရမတို့ရှိတောင်းပြီးဆင်းရဲတာမှန်လို့ကျင်သေးသလိုဒါပေမယ့်ညောင်းမလို့ကျင်တာတော့ဘောကြအော်သစ္စာဉာဏ်ရလိုက်ကျဆိုလို့ရှိရင်ဒဂရမတို့ဘယ်ကဘွားမှာမလို့ရှင်တော့ဘူးဆိုတော့နိဗ္ဗာန်အတော်ကတ်တာပကတ်ဘူးလားဒါတော်ရည်ရာဓမ္မတော့ရောက်တော့မလို့ဒီသစ္စာဉာဏ်နဲ့ပြောမှာပါဘူးဘယ်ရောက်နေတော့သစ္စာပြီးသစ္စာဉာဏ်ကနိဗ္ဗာန်ရောက်တဲ့ဉာဏ်မှမဟုတ်ပဲနိဗ္ဗာန်ကရောက်ကပ်ပေါ်တဲ့ဉာဏ်လို့ရှိသေးတာသဘောကျဒါဖြင့်နိဗ္ဗာန်ဓမ္မတို့ရံမြင်နဲ့ကတ်တဲ့ကောက်ဆိုင်တဲ့ခါလာရှိသေးတယ်ကိုမွန်တကန်းနဲ့ကိုကိုအိတ်ကိုရရအောင်ကိုယူတဲ့တော့အောင်တော့ကိုမွန်တကန်းနဲ့ပြင်ပြီးရအောင်မရဘူးဘုရားတော်ရှင်ဆရာသမားကရံမြင်နဲ့ရအောင်တော့ပို့ပေးတာပဲမျိုးလေးကြတော့ကိုယ်ကကိုကန်းနဲ့ကောင်းအောင်သဘောကျဒီမှာသိစက်ဉဏ်ကြတော့ကိုဉဏ်နဲ့ကိုသွားရမှာသဘောကျဆရာသမားကနိဗ္ဗာန်ရအောင်တော့ပြင်းမြအောင်တော့ပို့လိုက်တာပဲတို့ရခြင်းဒဂရမတို့ညရောဝင်မှုအရေးကြတော့ကိုယ်ရေးမှန်ပါဆိုရိုက်ပါလားဆိုရိုက်ပါဒါပြန်ဒဂရမတို့ဘယ်ညာလူပြီးလို့အော်သိစဉာဏ်ကြတာဒဂရမတို့ဉာဏ်နဲ့တော့တခုခုကိုကိုယ်ဆောင်မှမှားရတယ်ပါပါအကုန်ရှိနေတော့မလိုတော့ဘူးပါပါသိစဉာဏ်ဆိုတာဒဂရမတို့ဉာဏ်သာရှိတာသိစဉာဏ်ဆိုတာခင်ဗျားတို့ဓမ္မစက်ကြရတဲ့ပုဂ္ဂိုလ်ဘာဝတ္တကံကြီးမေဥပ္ပေနနဲ့ဒီလိုမျိုးသူဆိုတော့အော်ပွားများယူပါမယ်ဆိုတာမလားဘူးအော်ပိဋကဉာဏ်ကတော့ဖြင့်ဒဂါရမတို့ပွားများယူတဲ့ဉာဏ်ဘာဉာဏ်ခေါ်ကြပြီးတဲ့ဉာဏ်ကပိဋကဉာဏ်ပွားများနေတဲ့ဉာဏ်ကပိဋကဉာဏ်သဘောကျဥပ္ပတ္တစွာလို့ပြီးတဲ့ဉာဏ်ကတော့အဲပွားများမယ်ဆိုတော့ကတော့အဲပိဋကဉာဏ်ကပွားများမယ်ဆိုတော့ဘုရားကနေဒီပွားများပေးလို့ဒီဒဂါရမတို့ဒီလိုရအောင်ပါပါပါကိုယ်ကပွားများရည်နဲ့မှန်ပါတဘောကြဒါဖြင့်ဒဂါရမတို့ကိုယ်ကပွားများမယ်အလုပ်ဆိုလို့ရှိရင်ဒဂါရမတို့တာဝန်လုံးကြရတယ်ဆိုတာပေါ်ပါလားဘောတာဝန်ကပါရှိတယ်ဆိုတော့ပွားများနည်းကြိုးဖို့ပဲရှိပါရှိပါလေဒါကြဖြင့်သစ္စာဉာဏ်ရတဲ့ဘောရတနာရှိပြီသစ္စာမှန်ပါသစ္စာဉာဏ်ရတဲ့ကဘာကြောင့်ဘုရားလည်းမဟောလိုက်ရနာဒီအကျဉ်းခံမှာဒုက္ခသစ္စာသံဃာမတိသစ္စာလည်းကိုမတိသေးသုခငါတန်ခရာထဲမှာဥပ္ပနာပဲဒီသေးတယ်ငါလေရရမဆိုးသဘောကျသစ္စာဉာဏ်နဲ့မရတာနဲ့တော့ဥပ္ပနာပဲဒီသေးတယ်သစ္စာမကိုယ်တိုင်သိပြီချင်းသိဘူးလားသိပါတယ်တိုင်းရတာလည်းခမည်းတော်ယုံနာပါပါလို့မြန်မာလူကြမ်းလားကျန်သေးတယ်ဘယ်ရောက်တော့ဆန္ဒသေးလို့ငါဖြင့်ဒီကံနာဒီပြင်းရမှဘယ်ရောက်ရောက်မကောင်းဘူးဆိုတာသိကြလားသိမလားဒီမာကြီးဆန္ဒရတဲ့ပုဂ္ဂိုလ်ဟိုမျိုးရပြန်လို့ဖြစ်နေတယ်ဘုရားမှဒီလူမာပဲနေတာလူမာကြောင့်လူလေတဲ့ပုဂ္ဂိုလ်ဒီကောရောက်တဲ့ခါကျဘာပြောမှတော့လူမာလူမာလားပြန်မှာဟုတ်လားသဘောကျသဘောကျဘောကတော့ဆန္ဒတော့သူဒီဖရာကဟောလိုက်တယ်လေပူပေါက်နေတာပါပဲဟုတ်ပြီလားဟုတ်ပါဒါတိုင်းသိမလားဒါတိုင်းသိကြဉာဏ်လေးဒဂါရမတွေနာကြပါဦးသိကြဉာဏ်ဆိုတာဒီဒဂါရမတွေပွားများမှပွားရမယ်ညာနော်ပါပါဘာလို့ကြလဲဒီမိတ်ဒီပုဂ္ဂိုလ်အနန္တသူတမေဒီသက်ကုန်တာပါဉာဏ်နာဥဒ္ဒဘာတိဓမ္မစကြာနေမလားဟုတ်ဩပွားများမယ်လို့ဆိုတော့ငါခုမှသိတယ်တဲ့နိဗ္ဗာန်ဆိုတာအလိုလိုများရမလားလို့အောင်းမယ်ငါမဟုတ်ဘူးကွာပွားများရမယ်သဘောကျဘောမြတ်မှာသိစိတ်ဉာဏ်ဖြစ်မှာဟုတ်ကဲ့ဆုံးမယ်သိစိတ်ဉာဏ်ပြီးရင်တပ္ပဉာဏ်ဆိုတာကအကျိုးဉာဏ်အကျောင်းဉာဏ်ဟုတ်တယ်သိစိတ်ဘောမြတ်ပြီးတဲ့အချိန်ပြီးသေးလားဒါရင်းသာဖြင့်ဒါကဓမ္မတော့ဘောမြတ်တဲ့ဉာဏ်လိုက်ကြပါစို့လို့ဆိုတော့အမတမခင်ဗျားတို့ဒီဉာဏ်ကောင်းလို့အကျောင်းတင်လို့အဲဒီကဒုက္ခမျိုးစုံဘာဒီဉာဏ်ငါးရပါးလိုက်ရှိရေပုံနေပုံရမှာဆိုတာဒီသိစိတ်ဉာဏ်လေးရှုခါလိုက်ပါပါသိမလားသိတော့ဘာကျေကသိတော့ဒုက္ခကံကျေကြပါဆိုတော့ဘုရားတခင်ကရုဏာကျေကခင်ဗျားတို့ရထားတဲ့ပရိသန်ထဲမှာပါတာ
့ဘာကြာတတိယမှာသိတာလည်းအောင်ပါဘူးပါတော့ဟိုးတဲ့ဒကာဓမ္မတို့ဘယ်လိုလုပ်အောင်ပါတော့လို့မေးတဲ့အခါကျတော့ရှင်းရှင်းသနာတရားမယ်ဆိုတဲ့အိဗေဟာသိချာလာတာပေါ့ဗျာသနာတော့ဆိုတော့သူ့တတ်နေရတာမဟုတ်ဘူးသူ့ကိုပွားများတယ်နဲ့သူ့ဟာဒီပြေတာဒီသနာတော့ရတာပွားများရင်မတတ်နဲ့သူ့ဟာဒီပြေတာလားဘာနဲ့မတတ်နဲ့သူ့ဟာဒီပြေတာပြီးတော့ဒကာဓမ္မတွေသမားတို့ပွားများရှိပါတဲ့ပွားများရှိလို့ရှင်သူ့ဟာဒီပြေပါလိမ့်မယ်ဘုရားဓမ္မတို့ဒါတော့ဖြင့်ခမားတို့ဟာသိက္ခာတိပဒနာဆိုတာကိုခေါ်ပါတယ်မယ်ဒီစိတ်ကိုရပေါ်နေပါဒီစိတ်ကိုပေါ်နေอยู่ပါလို့ဆိုတော့ဘုရားဘုဒ္ဓဘာသာကြည့်နေလို့ရှင်စိတ်ကိုအထုတ်ဘောကြဘောရာကံကြည့်နေတာကံကံကြည့်နေလို့ရှင်ပြဝေဒနာကိုအထုတ်ပါဘုဒ္ဓဘာသာကံကြည့်နေစိတ်ကတပါတယ်ဘရဝနာံဒီကျင်းလို့ရှိရင်အဲဒီခါရနာဖြစ်ရင်လို့ရှိရင်အထအသုဘကိုနှလုံးသွင်းလိုက်ပါသူ့ရှင်တိုင်းသူ့နှလုံးသွင်းလိုက်ရင်မပြီးဘူးလားအဲအဲ့ဒီလိုဟောထားတာတွေကသူ့ဒီကရာနေတော့ဒကာဓမ္မတွေကလည်းဒီကဗုဒ္ဓဘာသာစပြရမှာဆိုတော့ဘုရားဗန္နစပြရအောင်အဲ့တော့သိတ္တဥပဒနာစလို့သဘောကျဘယ်လိုစလို့သိတ္တဥပဒနာစလို့ဆိုဒကာဓမ္မတွေဒီခင်ဗျားတို့ဘုရားကလို့ဆိုရင်ခင်ဗျားတို့ကိုမြင်ရလားနှိမ့်ချက်နေတယ်ဆိုတော့ဒါတချို့များသူ့ဘုရားဆိုလို့အော်မကြဘူးအဲသူများကခြားတာလဲသူ့စိတ်ကခြားခိုင်းတယ်ဘယ်လောက်နှိမ့်ချက်နှိမ့်ချက်နှိမ့်ချက်သဘောကျကြအဲဒါကြောင့်ဒကာဓမ္မတို့ဒီစိတ်ကြည့်ကြလို့ဆိုရင်သတ္တဝါတွေကိုယ်အဖို့တောင်းပြေဆုံးဒီရတဲ့ခန္ဓာကိုယ်ကြီးကိုအလဲတုံးကြလုတ်ပြလိုက်တယ်မနုဿတဘဝတုံးလို့အဖို့တာမသိဘူးတကယ်လဲသူစိတ်ကငင်းငင်းကွာရနေတဲ့ဘဝကြီးဖို့တာနဲ့ဖုံးလိုက်ခံကွာဆိုတယ်ဗျာခိုင်းတယ်ခင်ဗျားတို့လည်းရနေတဲ့ဘဝကြီးကိုတာဝတိကြီးပါရဲ့တဲ့မှာမင်းကြီးဘဝအောင်လဲလိုက်ဖုံးလိုက်ခံကွာအပေရင်းနဲ့အောင်ဆိုပြီးကြလားဗျာခိုင်းတယ်ကြောက်ကြတော့နိုင်ဘူးဟုတ်ကဲ့ခုမှနည်းနည်းလေးကြည့်ရတယ်လို့ကြောက်တော့ကြည့်မှန်ပါဟုတ်ကဲ့တခါတော့ခင်ဗျားတို့သတိကြရလေဒီကိစ္စရလေဒီကိစ္စရလေဒီကိစ္စမျိုးကိစ္စလုံးလိုက်နောက်ဘုရားကောင်းကြပြီလုံးလိုက်အာမရိစိတ်ကမြခိုင်းနေနေမျိုးလားမျိုးပါသူခိုင်းနေနောက်ဘုရားကောင်းကြပြီနောက်ဘုရားပါတိစ္ဆာလာမှာအင်းသူလုံးသူ့တန်ရပြီကံနဲ့သူကနောက်ဘုရားကောင်းကြပြီငါလုံးမေးတာမျိုးကလားဒါပြီမျိုးကြလားစိတ်ကအဲစိတ်ဒီကားလို့ဆိုစိတ်စိတ်တဲ့စိတ်ဆက်ကြီးဒကာရမရသူကပါတိစ္ဆာကြီးသဘောကျလားအခုကိုနှိပ်ချက်ပါလို့မတော်တော့မေးတော့ဒကာရမတို့ဘောရဏမှတ်တော့မပြောပဲမပြောဘူးနှိပ်ချက်မှန်ပါဘာလဲမပြောပဲဒီဒကာရမတို့အမှန်ဆိုစိတ်ကြီးရွက်ဒီပါရင်ကြည့်ကြည့်ကောင်းပြီးတက်ကြမင်္ဂလာရှိနေတာတော့ဆိုမပြောသေးလို့ပြီးပါရောဒီဓမ္မဟာသူတော့မတွေ့ဘူးဘုရားကဒါဖြင့်ဒကာရမတို့မပြောပဲဘုရားတက်လို့ပြောဝါရံဘုရားသလို့အဲဒီမှာလည်းကိုယ်တန်ဆန်ဖြစ်တဲ့စိတ်ကကိုယ်ကိုနှိမ့်ချက်လို့ဒကာရမတွေအပေလေးပါလေဒကာရဲရောက်ကြရတယ်မအိုးပိုတယ်မရောက်ခိုင်းတဲ့တောင်မှစိတ်နှိမ့်ချက်လို့ဆိုဘာဖြစ်နေတော့မေးယူရတာကြည့်တော့ကိုယ်ကမဘာဖြစ်နေတော့မေးရတာဟိုမကြည့်ဘူးလားသာစိတ်သမီးစိတ်စိတ်စိတ်ဆိုစိတ်နှိမ့်ချက်နေမရှိဘူးလားဒါနဲ့စိတ်ကဒကာရမတွေတဏ္ဍာမှာဘာလို့တက်တဲ့တော့မေးလို့ရှိရင်မနဲ့ပြောနှိမ့်ချက်တဲ့ကိစ္စကြီးလားဒကာရမတွေစိတ်ဒီသဘောကျအင်းစိတ်ဒီဘာလို့တက်ပါလို့ဒါဖြင့်ခင်ဗျားတို့တဏ္ဍာမှာနှိမ့်ချက်တဲ့ကိစ္စရှိတဲ့ဘုရားကဖြင့်ဒီစိတ်ဒီအမြဲတမ်းဒကာရမတွေကိုထိုင်းနေကြလို့ရှိရင်ထအောင်နှိမ့်ချက်ထားကြနေကြလို့ရှိရင်ထိုင်းအောင်နှိမ့်ချက်မလာဘူးလားအဲမင်းသာကြောင်လဲကိုသမအစားချဖို့လဲသူနှိမ့်ချက်တယ်တပည့်ကြအစားလောင်လဲသူသာကြောင်လဲသူများနဲ့စားလောင်ပြီးသေးတာလဲရှိတယ်သာကြောင်လဲသူရှိရနဲ့နတ်ပြီးသေးတာတွေရောနတ်ပြီးသေးတာနတ်စိတ်ကတက်လိုက်တာတပည့်ကြဒါဖြင့်ခင်ဗျားတို့တဏ္ဍာရှိတဲ့စိတ်ခင်ဗျားတို့ကိုမလုပ်ဘူးတပည့်ကြအင်းဒါတော့စိတ်ဒီပါတိတ်ဆိုင်ရှိပါလေနှိမ့်ချက်တဲ့စိတ်ဆိုင်ရှိမှရှိတယ်ဗျာပေါ်လာအင်းဒါကြောင့်စိတ်တွေနဲ့နေဒီလောကစိတ်တွေနဲ့ပြိတ္တိစိတ်တကဧကဓမ္မသာသဘောဝါသောမနာဘူးဆိုပြီးမင်းတို့စိတ်ကလေးမနိုင်လို့ရှင်းရှင်းသ
ုံးကြတော့မှာချင်းမင်းတို့လောင်းမျိုးကြပြုလိုက်မယ်ဆိုတာသိချာဟောတာပဲအမှုတော်ပါလိမ့်တော့မတိတ်ချာဟောပေါ်ဘူးလားပေါ်ပါဘူးဒါရဝရတဲ့သဘောပါဒါဖြင့်ဒီစိတ်ကိုအများတို့သိစိတ်တဲ့ကိစ္စမတိတ်သေးဘူးလားဒါဖြင့်အော်တော့သိချက်ပါလားဆိုတော့စိတ်ကလေးပေါ်လာရင်သိချက်ပြန်စိတ်ကလေးပေါ်လာရင်သိချက်စိတ်ကလေးပေါ်လာရင်သိချက်အဲ့ဒီသိချက်တာလေးကိုမြင်လို့ရှိရင်ဖြင့်ဘုန်းကြီးတရားဓမ္မတွေဒီတဲ့သိချက်ကပထမစိတ်ကလေးကိုအဲပေါ်လာတယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေသိချက်ဖို့ပေါ်လာတာမှတော့ဘာမှမရှိဘူးမှန်ပါဘယ်မှာရှိလို့သဘောကျဒါတော့ဖြင့်တရားတိမြတ်တရားဓမ္မတွေမင်းမေးတဲ့အခါကျတော့ပြည့်လို့ချင်းပဲတဲ့ခုမင်းမေးကတင်တာလားကိုယ်စိတ်ကကိုယ်ကိုညှင်းရတာမင်းကပြန်ဘာမှမလုပ်သေးပါဘူးကိုယ်ဆုံးမကိုယ်စိတ်ကဘယ်နဲ့နေဒါပေမဲ့ညှင်းရပါရလားလို့မင်းညှင်းရပါအဲမင်းမေးတို့တကူတို့ရေတို့မိတို့တွေနဲ့တခါတည်းမိရပြန်မလောင်ဘူးမိရမှာချင်းမိရလောင်ဖဲရကြီးရဲ့ဆိုတာမိရမလောင်ဘူးသူကဖဲရကြီးကနှိမ့်ချက်နေမိရလောင်မလားသူကနှိမ့်ချက်နေအဲဖဲရကြီးရဲ့ဆိုတဲ့စိတ်ကဖဲနေပြီသူကသဘောကျလားလောင်သေးလားဥက္ကံတော်အဝေးကြီးရှိသေးလားအဝေးကြီးမှာသူကနှုတ်ဆက်သေးလားခင်ဗျားတို့သံဃာရှိတဲ့နေစိတ်တရားတွေဓမ္မတို့ဘာလို့ကတ်စိတ်ဆက်တတ်တဲ့စိတ်ဆက်ရှိတယ်ဘဒုကနှုတ်ဆက်တော့မပြောပင်မပြောဒီကမပြောပင်မနှုတ်ဆက်ခင်ဗျားတို့သံဃာမှာလည်းဝန်ထဲမှာလည်းပေါ်သေးတယ်ခင်ဗျားတို့ကလည်းနှုတ်ဆက်သေးတယ်သဘောကျဒါဖြင့်နှုတ်ဆက်တတ်တော့ကြောင့်သူဒီဓမ္မတို့သိစိတ်တဲ့စိတ်ဆက်ခင်ဗျားတို့မသိသေးဘူးလားသူများကသူနှိမ့်ချက်ပဲသဘောကျသူများနှိမ့်ချက်ပြီးဒီကလားဒကာရမတို့သူဒီကလည်းကြောက်ပြတ်မတော်ဘူးလားနှိမ့်လည်းနှိမ့်ချက်ကြောက်လည်းကြောက်ပြတ်သဘောကျအင်းဒီကိစ္စကိုသူကြောက်ပြတ်တဲ့ကိစ္စလည်းမရှိဘူးလားနှိမ့်ချက်တဲ့ကိစ္စရောဒါဖြင့်ဒကာရမတို့ကိုယ်စိတ်ကိုကြောက်ပြတ်တာလေးရှိသေးလို့ရှင်းတဲ့နှိမ့်ချက်တာကိုလည်းပေါ်လာလို့ဒီစိတ်ပေါ်လာတယ်ဆိုလို့ရှင်ဒကာရမတွေအငြင်းငြင်းလို့မမြင်ရတော့ဘူး။ရပါပြီ။အမိစာတဲ့စိတ်ပေါ်ကြည့်ကြမှကိုယ်စောမောင်တိမ်လို့ကိုယ်တခါရဲအင်္ဂလိပ်ကျောဝန်တို့ဖြစ်လာမယ်။မဖြစ်ဘူးလားဖြစ်မလား။ဒါဒီစိတ်ပေါ်လာလို့မဟုတ်လား။ဒါဖြင့်ကိုယ်ကိုယ်လည်းသိတဲ့ဆိုအမိသားကြီးသိတယ်။ဒါပုစ္ဆေတဲ့ကိစ္စရှိမှရှိ။သိတဲ့ဒီကလာဒကာရမတို့သူဟာသူလဲကြောက်ကြတာ။ဒါဖြင့်ကြောက်ကြတဲ့ပိစာနှိမ့်ဆက်တဲ့ကိစ္စရှိ။မရှိဘူးလား။အဲ့ဒါဒကာရမတွေကနှိမ့်ဆက်တဲ့ကိစ္စကြည့်ကြကိုတော့ဖြင့်စိတ်ဆိုသည်ဖြင့်ဘယ်စိတ်ဆိုနှိမ့်ချက်မှာလဲဆိုတာသဘောကျသဘောကျပြီးခါလားနှိမ့်ချက်ရုံနဲ့နှိမ့်ချက်သလားသူ့မှာလဲကြောက်ကြရသလားဒါဖြင့်သူ့ကြောက်ကြတဲ့ဒိဋ္ဌကိုလည်းသူ့မှာပါလာပါပါသူတော်ကနှိမ့်ချက်ကိုဒိဋ္ဌပါမပြောဘူးလို့ပြောတယ်သူလည်းပိတ်ယူပြီးပြောဖို့ဒိဋ္ဌသူ့မှာပါတယ်သူ့ပင်တတ်ဖို့လည်းသူ့ပါပါသူ့ပင်မာကြီးတတ်ဖို့လည်းမပြောဘူးကပါတယ်သူဟာသူ့ပိတ်ယူဒီသွားဖို့ပါပါဒါရင်းဒကာရမတို့သိတဲ့တိုင်းဒိဋ္ဌဉာဏ်ဆိုတာသူ့ဟာသူလဲသူချင်းသိချက်ပါပါသူလာတဲ့ဇာတိကရမရဏနဲ့သူသက်ထွက်ရတယ်ဆိုတဲ့ကိစ္စကောပါပါသိရပုဂ္ဂိုလ်နှိမ့်ချက်တဲ့ကိစ္စကောပါအဲ့ဒီကိစ္စနှစ်ခုကိုဩသူ့ဟာသူလဲပြုတ်ဘို့လဲနှိမ့်ချက်ဩဒီပြားဒီကားလဲရှင်ချင်းတကယ်ကိုနှိမ့်ချက်တဲ့ကိစ္စရှိပါလားသူလဲအသေးခံကိစ္စမပါဘူးလားအဲသူကိစ္စပုဂ္ဂိုလ်လဲဒုက္ခရောက်ဖို့ကိစ္စနဲ့မနှိမ့်ချက်ဘူးလားဒါနဲ့တင်ရပုဂ္ဂိုလ်လည်းနှိမ့်ချက်သူ့ဟာသူလည်းဒကာရမတို့သူ့စိတ်နဲ့သူသေးတာတွေရောမရှိဘူးအဲသူ့မှာလည်းဒေကံကိစ္စမပါဘူးလားအဲ့ဒါကြောင့်သူတို့ပြောတဲ့အခါကျတော့ရှင်းရှင်းနဲ့သူဒီအသေးခံဖို့ကိစ္စလည်းရှိဟုတ်လားတင်ရပုဂ္ဂိုလ်နှိမ့်ချက်တဲ့ကိစ္စလည်းရှိပါဘူးဒီကလေးတစ်ခုပေါ်လာရင်အသေးခံဖို့ကိစ္စရောရှိပါဘူးသူ့မှာပါတယ်နော်တင်းရပုဂ္ဂိုလ်နှိမ့်ချက်တဲ့ကိစ္စရောအဲ့ဒီကဲစိတ်ကလေးပေါ်တိုင်းပေါ်တယ်သူကိစ္စဒါကိုသူကိစ္စဒါကိုဖြစ်ပြီးသေးဖို့လဲသူကိစ္စတင်းရပုဂ္ဂိုလ်နှိမ့်ချက်ဖို့လဲသူကိစ္စအဲ့ဒီသိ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 သွားမယ်ရှင်ဒကာရမတို့ကိစ္စညာပဲကိစ္စညာလဲပေါ်လာပါရောဒကာရမတို့ဒါနှိမ့်ချက်မှန်းလဲသိသိဆက်ကြလဲသိပါရောတဲ့ဒကာရမတို့ဒီစိတ်ကသူ့ပေါ်မဟုတ်ဘူးဒါပြည့်လို့ဆိုတော့နှိမ့်ချက်မှန်းသိတော့ဘို့တဲ့နေနေမှခံကြရတယ်အမိဆုံးလို့ရှိတယ်မရှိတော့မိသွင်းစီမှသူပေါ်တာကိုရဒီကလေးတရားဓမ္မတို့သနာကြောင့်ကံကြောင့်ရောက်ပေါ်နေတာသဘောကျသနာကြောင့်ကံကြောင့်ရောက်ပေါ်နေတော့သနာမရှိကံမရှိဆိုတော့သူလဲနှိမ့်ချက်တဲ့ကြောင့်ကောင်းကောင်းသိတဲ့ဉာဏ်လဲရပါရော
ဒဂရမတို့တနာရီဆုတ်လို့ကံရအောင်ဟုတ်တော့သူကျေးတရားကမချုပ်ဖဲနေခြင်းလို့ကိုဆုံးမရနိုင်ဘောလာတဲ့စိတ်ကလေအဲ့ဒီချုပ်သွားတဲ့အခါကျတော့မှခေါင်းငါရုပ်ဒီပုဂ္ဂိုလ်ကမရင်ဖြစ်ပါတဲ့ပြည့်စုံသွားတယ်စိတ်ဆိုင်နိုင်ရလို့လေဩော်ငါဖြင့်နေရာကြဖို့ခေါင်းငါဘယ်နဲ့ဒီကနေ့မှရှိတဲ့ဒုက္ခတွေအကုန်ထုတ်ပေါ်ဆိုတာလေအဲ့ဒါတတ်တယ်သဘောကြ။ဒါဖြင့်စိတ်ကညာရေးမရှိဘူးလား။ဒါဖြင့်ဒကာရမတို့ရှိတဲ့အခါကျတော့အော်သူကသူလည်းပြေပိစိတ်ဆက်ပါရပဲ။သိညာပုဂ္ဂိုလ်လည်းနှိစ္စပုဂ္ဂိုလ်ဆက်ပါရပဲ။ဘယ်စိတ်ပေါ်ပေါ်ရှိသေးလဲ။ရှိပေးလိုက်လို့ရှိရင်ခင်ဗျားတို့စိတ်မောင်းမယ်၊ဒီစိတ်မလဲခြင်းမယ်ဆိုတာမသိကြဘူးလား။ဒါဖြင့်သူဆုံးသွားမလားမဆုံးဘူး။သဘောကြ။အဲတော့ဒကာရမတို့စိတ်တဏ္ဏခရောပိစုနှိစ္စတော့ပြိမိပြီတော့လေ။ဒီစိတ်လေးထုတ်သွားတဲ့ဒီလိုထုတ်ပါရောတဲ့သူနောက်ကလည်းမက်လိုက်လာတော့ဒီမက်တူကားလို့ဆင်ဒကာဓမ္မတို့သူနောက်ဆိုင်ရာဒိဋ္ဌိဝိသုသတိလပရပရမသမသတ်တူသဘောပါဒါဖြင့်ဒကာဓမ္မတို့ရှုတဲ့အချိန်မှာဘယ်စိတ်ပေါ်လာလားသူကသူလည်းသိဖို့ကိစ္စပါတာပဲသိညာပုဂ္ဂိုလ်ကိုနှိစ္စပုဂ္ဂိစ္စပါအဲ့ဒါဆိုဒီကိစ္စလေးလည်းရှိနေဘယ်စိတ်ပေါ်ပါရှိနော်ရှိလိုက်လို့ရှင်ဒီစိတ်မုန်းမယ်မဟုတ်ဘူးမဟုတ်ဒီစိတ်မရှိရင်ကောင်းနေကြဆိုရလားမလားအလားတူနဲ့ပြန်နေတဲ့မကင်ချပါသွားပြီဖြစ်ရှင်ဒီစိတ်ကဒီစိတ်ကဉာဏ်ရဒါဖြင့်ယုံနာတယ်ဘာသစ္စာလဲစိတ်ဒီတရားဓမ္မတွေကြည့်ရမယ်စိတ်ကြည့်ရမယ်စိတ်ကတော့ဖြင့်သူကိုယ်တိုင်နဲ့အသေးခံသိစိတ်ရှိမှန်ပါမသူရရမှာလဲတရားဓမ္မတို့သူများနှိစ္စဖို့ကိစ္စရှိပါသူကိုယ်တိုင်နဲ့အသေးခံသိစိတ်ပါပါဘူးလားသိညာပုဂ္ဂိုလ်ကအဲဒီစိတ်ဆန်းတစ်ခုကိုခင်ဗျားတို့သိချင်ခြင်းပြီးခါလာဩသူကိုယ်တိုင်သိဉ္စိတ်ဆိုတော့ရှေ့တွင်ကြောက်တာကိုအင်းသူပေါ်လာတဲ့အဲဒီကားလို့သတိချင်းချင်းဘယ်တော့မှမချမ်းသာတာသုတတိကိုမသိဘူးအဲဒီစိတ်ဆန်းကိုလည်းရမယ်ရှင်ချင်းဒကာဓမ္မတို့စိတ်ဆန်းညာဆုံးပါတတညာပေါ်တာပဲဝိညာဉ်ကဒါယနေ့ဒီလိုတော်ပါ